သင်္နမ်စာတင်ခင်မှာတရားရဲ့ပိုင်းရှင်ဖြစ်တဲ့ဘုရားရှင်အားနမောတတ္တ၃ချိန်ရွတ်ဆိုပြီးတော့ရှိခိုးပူဇော်ဘုညောမန်ရှော့ကတော့ကြပါစို့နမောတတ္တဘဂဝါတောအာရဟတောနမောတံဗုဒ္ဓတနမောတတဘဂဝါတောအာရဟတောနမောတံဗုဒ္ဓတနမောတတဘဂဝါတောအာရဟတောနမောတံဗုဒ္ဓတအင်းတို့တင်နန္ဒာမြတ်အားလုံးမင်္ဂလာပါဒီနေ့2024ခုနှစ်စက်တလပိုင်းနေ့ရက်ဥဒရိမေတပည့်ဆင်ဆောင်စမျက်နှာ258မေဃမေဃညာနာတဒနာဝိတုဒ္ဓိနေတေတယောဂီတယောက်ဟာပုဏ္ဏသည်ဒုက္ခပိကိုကြောက်တဲ့အတွက်မှန်ကန်တဲ့နိမ့်နဲ့ကိုရှာဖွေရင်းနဲ့ဆရာကောင်းနဲ့တွေ့တယ်ပြောရမှာပေါ့နော်အရာနဲ့တူတဲ့ဆရာကောင်းကလောကမှာဘယ်သူမှရှိဘူးအဲ့ဒါနဲ့ဗျာဒါနသီလလည်းပုံမှန်လေးလုပ်တော့လုပ်တာပေါ့လေဩရာနာရသေးတာကိုကြောက်တာပြည့်တဲ့အတွက်မဟုတ်ခင်မနာခင်မသေးခင်မှာရှာဖွေရမယ့်တရားကိုသူကတွေ့သွားတယ်အဲ့ဒါကတော့ဝိပဿနာပဲဝိပဿနာရှိမဲ့ယောဂီတယောက်အနေနဲ့လိုက်နာမယ့်အချိန်ကတော့ယုံနဲ့နံကိုသိအောင်ကြိုးစားမယ်ပေါ့နော်အဲဆိုတော့သီလကိုလုံအောင်ထိန်းနေစိတ်ကိုတည်ညောင်းကြိုးစားတယ်ဒီလိုနဲ့ယုတ်တဘောနံတဘောကိုခွဲခြားပြီးတော့သိမြင်လာတယ်ဒါပေမဲ့ဒါနိဗ္ဗာန်ရောက်နိုင်တဲ့ခြေနေတီတော့မရသေးဘူးဆက်ပြီးသူကြိုးစားရင်လည်းယုံနဲ့တရားတွေဟာဖြစ်ပြီးပြည့်နေတဲ့သဘောတရားကိုတော့တွေ့သွားတာပေါ့နော်အဲလိုတွေ့အောင်ရှုတဲ့အခါမှာလမ်းမှန်းလမ်းမဆိုတာကြုံရတတ်ပါတယ်တန္တရာတစ်လျှောက်လုံးဒီလမ်းကိုကိုယ်ကရှောက်ခဲ့ဖို့တာမဟုတ်တဲ့အတွက်မှားအိမ်မှိန်ဆိုတာကိုယ်ကမသိနိုင်ဘူးရှောက်ခဲ့ဖို့တဲ့ပုံကိုယ်တွေပြောတဲ့စကားကိုနားထောင်ပြီးတော့ကိုယ်ကသွားမှာမှားအိမ်မှိန်ဆိုတာသိနိုင်ပါအဲ့ဒီမှာမှပရမဆုံးထုတ်ဖော်ပြီးတော့သိသွားတဲ့ပုံကတော့သံမသံဗုဒ္ဓပဲပြီးတော့အာသကျက်တစ်ခုကပိစိကဗောဓနဲ့မတူဘူးဧကသာဝကမဟာသာဝကတွေနဲ့မတူဘူးတကယ်ကိုထင်ပေါ်ပြီးတော့သိထားတဲ့အပြင်နားလည်အောင်လည်းပြောနိုင်တယ်ဆိုရင်ရှိတယ်။ဒါကြောင့်ဘုရားကနေပြီးတော့ဒီလမ်းလေးကိုတိတိကျကျပေးခဲ့တာ။ဒီလိုလေးလုပ်ကြည့်။မရသေးဘူးလား။အာမျှော်နဲ့ဟောလို့ကြိုးစားစမ်းပါအောင်ပေါ့နော်။ဒီကိုပုံစံစုံနဲ့ပြခဲ့တယ်။အခုဆိုရင်လက်မှန်လက်မှတ်နဲ့ပတ်သက်ပြီးသိအောင်ကြိုးစားနေတဲ့အဆင့်ကိုရောက်နေပြီပေါ့နော်။ဟုတ်နံပါတ်6ရူပဒရကရှုနည်းတရားရှုမှတ်တဲ့ယောဂီတွေမှန်စရာမရှိဘူးဆိုတဲ့စင်ချေတွေပေးမိနေတော့နော်တတိမမြဲတာတွေဝရိယမရှိတာတွေကကိုယ့်ရဲ့ပြစ်ပါပဲတရားတော်လေးစောင့်နေတာမင်းလာတာမှစောင့်နေတယ်ကွာခက်တာမင်းလာမှမလာတာကိုအဲ့မှာကိုယ်ကပြန်ပြောတာပေါ့လာတော့လာတယ်ဗျအမေလမ်းမှားသွားတာအမှဖြစ်နေနော်လမ်းမှားသွားတာအခုလမ်းမှန်ကိုရှောက်မယ်ရူပတကရှုနည်းတဲ့ယောဂီပုဂ္ဂိုလ်ဟာသင်္ခါရတရားတွေကိုလက္ခဏာကြီး၃ပါးတင်းပြီးတော့ရှုမှတ်သုံးသပ်တဲ့အခါမှာလက္ခဏာ၃ပါးတင်းတယ်ဆိုတာအနိစ္စဒုက္ခအနတ္တကိုပြောတာပါဟုတ်တယ်ရုပ်သဘောနှံသဘောမှာချက်တဲ့ချင်းကြည့်လိုက်ကြောင်းတဲ့မှုမရှိတာအနိစ္စဒုက္ခအနတ္တပါပဲဒါကိုသူကသိအောင်ရှုမှတ်သုံးသပ်တဲ့အခါမှာပေါ့နော်ကလာပါသမ္မတနာနည်းနဲ့ရှုမှတ်ခဲ့ပြီးပြီဒါရှိကပြောခဲ့တဲ့သင်္ကန်းစာတွေပေါ့နော်ဒါအပြင်တဲ့ရူပတရကရှုနည်းယုတ်သုံးသပ်ပုံ9မျိုးအရူပတရကရှုနည်းနံသုံးသပ်ပုံ9မျိုးနဲ့
ရှုမဲ့ဆိုနဲ့ရှုလို့ရပါသေးတယ်တဲ့ကံချီအောင်တော့တရားရှုမှတ်နည်းတွေကအမြောက်အများရှိတယ်ဘัวလေးတရားရှုမှတ်နည်းကဒါပဲရှိသလားလို့ထင်ခဲ့ရတဲ့အချိန်ဒီမှာဓာတ်တင်မကားပါဘူးအများရှိသေးတယ်ပေါ့နော်ယောဂို၃တပ်ပုံ9မျိုးနံကို၃တပ်ပုံ9မျိုးဒါနဲ့လည်းမှတ်မယ်ဆိုရင်မှတ်လို့ရပါသေးတယ်တဲ့အဲ့ဒီမှာမှရူပတရကရှုနည်းကတော့တေအာဒါနနိခေပနာရှုနည်းဒါကတော့ယူတာပြချတာပေါ့နော်ပြီးတော့နံပါတ်2ဝေယောဝုဒ္ဓထင်္ကမရှုနည်းဒါကတော့အရွယ်ရင်ချုပ်ခြင်းအပြည့်ရှုမှတ်တာကိုပြောတာပြီးတော့နံပါတ်3အာဟာရမေယယုတ်နဲ့ရှုမှတ်ပုံဒါကတော့အစာတောက်စားပြီးတဲ့အခါမှာဖြစ်လာတဲ့ယုတ်နဲ့ပတ်သက်ပြီးရှုမှတ်ပုံပေါ့နော်ပြီးတော့နံပါတ်4ဥဒုမယယုတ်နဲ့ရှုမှတ်ပုံဒါကတော့ဥဒုကြောင့်ဖြစ်လာတဲ့ယုတ်ပြီးတော့နံပါတ်5ကမ္မဇယုတ်နဲ့ရှုမှတ်ပုံဒါကကံကြောင့်ဖြစ်တဲ့ယုတ်ဒါတော့သိပိတန်ဖြစ်မှာပါနော်ချုပ်ဖြစ်ယုတ်၄ပါးရှိတာကိုကံရယ်စေရယ်ဥဒုရယ်အာရယ်ဘာကြောင့်ပဲဖြစ်ဖြစ်ဖြစ်တဲ့ယုတ်ကိုကိုယ်ရှုမှတ်နိုင်ရမှာနံပါတ်6စေတသမုဋ္ဌာနာယုတ်နဲ့ရှုမှတ်ပုံဒါကတော့စိတ်ကြောင့်ဖြစ်တဲ့ယုတ်ကိုရှုမှတ်တာပေါ့လေပြီးတော့နံပါတ်9ဓမ္မတာယုတ်နဲ့ရှုမှတ်ပုံဆိုပြီးတော့ရှုမှတ်နည်း9မျိုးရှိပါတယ်တဲ့တဲ့တဲ့ပဲပြောမှာပေါ့နော်ကိုမှမသိတာဟုတ်တယ်လေဘုရားပြောတဲ့စကားကိုကိုကနေအပိုင်းပြောလို့မရဘူးဘုရားပြောတယ်ဆိုတာကိုကိုကပြောရမှာတဲ့တဲ့ကိုရဲ့ဘဝဒီလိုပဲကိုတိတိယပြောနေတယ်ဆိုလို့ကိုမှလောဘဘလောက်ကြီးတယ်ဆိုတော့ပြောနေတယ်ဒေါသဘလောက်ဒါပဲမဟုတ်တာနဲ့ပြောတော့ကိုကိုယ်တိုင်ပြောလို့ရတယ်အိုးတို့ကတော့လောဘသိကြီးတာလောဘသိကြီးတယ်တဲ့မဟုတ်ဘူးလောဘသိကြီးတာတော်တာတော့ဗျာကြည်တလားမမေးနဲ့နော်ငယ်စဉ်ကာလကတည်းကကိုင်ဝိုးခဲ့တာဆိုတော့အသက်ကြီးလေတော့ဒီမကန်တော့ဘူးပေါ့နော်ဒါမျိုးမဟုတ်တာဆိုရင်တော့ကိုယ်တိုင်ထုတ်ပြောလို့ရတယ်ပေါ့ဒါပေမဲ့ဟုတ်တယ်မတရားဗုဒ္ဓရနဲ့ပတ်သက်ရင်ဒဲတဲ့ဒဲတဲ့ပဲပြောရတယ်ပေါ့အမျိုးနော်အခုလည်းပဲဒဲတဲ့ပဲပြောရတာပေါ့နော်အခုလာပြီနံပါတ်1အာဒါနနိခေပနအနေနဲ့ရှုမှတ်တာပေါ့နော်အာဒါနယူရဲဆိုတာဟာတဲ့ဇာတိခေါ်ပရိသန္ဓေရဲ့နာမည်တစ်ခုပြောတာပါပဲတဲ့နိခေပနပြချတဲ့ဆိုတာမရဏသုတိရဲ့နာမည်ပြောတာပါပဲတဲ့ယူရာရဲ့ပြချတာရဲ့ယူရာကမွေးတာပြချတာကသေးတာအောက်ပြီနော်ဒီလိုလေးမှတ်လို့ရတယ်ဆိုတော့ကျွန်တော်ပြောပြတာယောဂီပုဂ္ဂိုလ်ရဲ့တတ္တန်ဟာတဲ့ရေပုံရအနေနဲ့ကြည့်မယ်ဆိုရင်အတ္တတရားရှိတယ်ဆိုပါစို့တဲ့ဒါအခုခေတ်ကာလနဲ့ညီပြီးပြောရတဲ့စကားကိုဗျာမန္တာဘောဖျားရှင်ကိုယ်တိုင်ပွင့်တဲ့ကာလကြည့်မယ်ဆိုရင်တတ္တန်တရားပဲရှိတာလေဖျားကအသက်80ပဲနေသွားတာငါးဘုံမှာ၄ဘုံဒါတော့ပြောင်းနေမရှိဘူးဖျားတိုင်းဖျားတိုင်းဒီပုံစံပဲသွားတာကိုဒါကြအသက်တရားရှိတယ်ဆိုပါစို့တဲ့အဲ့ဒီအသက်တရားကိုပရိသန္ဓေအာရဏနဲ့သုတိနိခေပနဆိုပြီးတော့ပိုင်းခြားထားတဲ့အခါမှာအာရဏနိခေမနာကြာကာလမှာယောဂီပုဂ္ဂိုလ်ရဲ့တန်တမ်းမှာဖြစ်ပေါ်နေတဲ့သင်္ခါရတရားတွေကိုလက္ခဏာ၃ပါးတင်ပြီးတော့ရှုမှတ်သုံးသပ်တာကိုအာရဏနိခေမနာရှုနေလို့ခေါ်ပါတယ်တဲ့ဟုတ်တယ်လေမွေးတာနဲ့သိတာကိုဖယ်လိုက်ပါကျန်ဆိုနေတာကျန်တာဒါဆိုရင်အသက်တရားတန်းမှာဆိုရင်စဉ်းစားကြည့်မွေးတာခဏလေးရေသိတာလည်းခဏလေးရေဘာကြာဘူးသုတိဒီတိုင်းနေပဲဒီတိုင်းပဲဘုရားတေးမာနော်အခုရှင်းနေတယ်ဆိုတာသိဖို့ရှင်းနေတာသိဖို့မမေ့နဲ့မမေ့နဲ့မလေးစိတ်ရဖြစ်စင်ရလာမနောက်ဆုံးလာမသုတိလာမသုတိလည်းတစ်ပဲပြည်သက်နေလည်းတစ်ပဲဒါမှဘုံရအကြာကြီးအခုဆိုပါစို့ဦးစင်တို့ဒါတော့ဝိတိဖြစ်နေတာပေါ့နော်ကြားတယ်ကြားတယ်မှာဘုံကဘုံရကြာသေးတာဘုံဆိုတာဘဝကိုပြောတာမွေးတာခဏသေးတာခဏမွေးတာနဲ့သေးတာတစ်ချိန်တည်းပဲနော်တစ်ချိန်တည်းပဲဆိုတပြိုင်တည်းသေးတာပြောတာမဟုတ်ဘူးအချိန်တူတူပဲဥပ္ပတိဘင်းခဏကြီးတစ်ချက်ခဏငယ်သုံးချက်ပြောင်းလဲမရှိဘူးသုတိကြံပြီးပြိဿနေဖြစ်တာလဲတစ်ပဲသေးတာလဲတစ်ပဲအချိန်အပြည့်ဥပမာပြောမယ်ဆိုရင်တစ်စက္ကန့်ချင်းအလုံးတူတူပဲပြောင်းလဲမရှိဘူးဒါကြောင့်သူတို့နှစ်ခုတရားမှတ်ဖို့တော့တော်တော်မလွယ်ဘူးပေါ့နော်ဒါဆိုဘာကိုမှတ်မှာလဲသေတိုင်းမှုပုံစံအခုကြည့်ဦးစင်တို့မွေးတာကြာနေပြီမတည်သေးဘူး40ကျော်နေပြီအဲ့လိုပဲ40ကျော်နေပဲပြောတာပေါ့နော်တတိတိကျကျမပြောတတ်ဘူး49နဲ့ကျော်ပြီပေါ့ကြာပြီတည်နေပြီလားမတည်သေးဘူးဒါကြောင့်မို့ရှုမှန်းလို့ရတယ်နော်
အဲ့ဒီလိုမျိုးဂျာကာလယောဂီပုဂ္ဂိုလ်ရဲ့တဏ္ဍာမှာဖြစ်ပေါ်နေတဲ့သင်္ခါရတရားတွေကိုလက္ခဏာသုံးပါးတင်ပြီးတော့ရှုမှတ်သုံးသတ်တာကိုအာဒါနနိက္ခေပနာရှုနေလို့ခေါ်ပါတယ်တဲ့ကြည့်အောင်အနေစအနေနဲ့ရှုကြည့်မယ်အာဒါနနိက္ခေပနာဂျာကာလမှာရှိတဲ့ယုတ်နန္ဓမသင်္ခါရတရားမှန်သမျှအခုကတော့နံကိုခဏဖယ်တာယုတ်ကိုတည်တန်ရှုတာအဖြစ်ပြဲတို့အစင်းစင်ဆက်မပြန်ဖြစ်ပေါ်နေတယ်ပြီးတော့ပေါ်ပြန်တတ်တယ်အခိုင်အတန့်မြတ်သာဖြစ်တယ်နေစာရဲ့အဖြစ်ကိုညင်းပယ်တယ်ဒါကြောင့်အနေစာလို့ရှုဟုတ်ပြီကိုကိုပြန်ကြည့်ဦးဇင်းတို့ရဲ့ရုပ်တွေကလေအချိန်တိုင်းဖြစ်ပြီးပြန်နေတာအော်အချိန်တိုင်းဖြစ်ပြီးပြန်နေလို့ပဲခုရုပ်ကရင်းရောလာတာပဲအိုမင်းရင်းရောလာတယ်ဆိုတာအဲ့ဒါလောင်ကျွမ်းနေတာပလတ်စတစ်အိတ်လေးကိုမိဘူတွေပေးထားတယ်လို့ပေါ့မိဘူးလေးပေးထားတာပြောတာတော့မိနဲ့ရှုတာပြောတာမဟုတ်မိနဲ့ရှုရင်တခါတည်းတွန့်လေးပြီးတော့ပျောက်သွားမှာမိဘူးပေးထားရင်တဖြည်းဖြည်းနဲ့တွန့်လာတာဦးဇင်းတို့ခန္ဓာကိုယ်လည်းဒီနိုင်ပဲအပူပေးနေတာအပူပေးနေတာတဖြည်းနဲ့တွန့်လာတာဘာဖြစ်လို့အပူပေးလဲဦးဇင်းတို့မိကိုရှုကြည့်တာအပူပေးခံတဲ့ပစ္စည်းဟာလေအပူကတဖြည်းဖြည်းနဲ့တိုးလာလို့ဖြည်းဖြည်းဖြည်းတိုးတဲ့ဆိုကြတဲ့ကမတူကပြချမ်းသာမှုရှိလို့ပေါ့ဒါကိုပါခေါ်ဖြည့်ပြဲလို့ခေါ်တာတိုးတိုးလာတာအဲ့ဆိုဘာလုံးဝါလဲဆိုဥစဉ်တို့ဆိုပါစို့မိကိုပိတ်လိုက်တယ်ချက်ချင်းမိကအပူမငြိမ်ဘူးတဖြည်းဖြည်းနဲ့မှယော့ယော့ယော့သွားတာဒါလည်းဖြည့်ပြဲကိုပြောတာပဲဥစဉ်တို့ခန္ဓာကိုယ်လည်းဒီတိုင်းပဲနော်မွေခြင်းသေခြင်းဆိုတဲ့ကြားမှာနေတဲ့ရုပ်ခန္ဓာကိုယ်ကြီးကအဖြစ်ပြက်အစဉ်မပြတ်ဖြစ်နေတာခဏလေးပဲဖြစ်တာမို့အမြဲတမ်းကိုဖြစ်နေတာဒါတင်မကဘူးဒီရုပ်ကြီးကလေပေါက်ပြန်တာပူလိုက်အေးလိုက်ကြည့်ပါကိုယ့်ကိုယ်ပြန်ကြည့်ပါမသိနေစက်ကြောင်းမရှိဘူးအနေဆာမမြဲဘူးဆိုတာကိုမြင်ဖို့အတွက်ဖြစ်ပြက်နေတဲ့သဘောကိုတွေ့နေပဲအနေဆာပဲဖြစ်တယ်ပြက်တယ်မြဲတာမှမဟုတ်ပဲဒါတင်မကဘူးပြအခုနေကောင်းအခုနေမကောင်းအခုလေးအေးနေတယ်အခုဘူးလာတယ်အခုဘူးနေအခုအေးသွားတယ်အိုးအခုထိုင်နေတာထိုင်ကားစားမညောင်ဘူးထိုင်ထိုင်နေညောင်းလာတယ်ဒါရုပ်ရဖောက်ပြန်မှုပြောတာဖောက်ပြန်တယ်ဆိုတာလေပျော်ကြသွားမှာဖောက်ပြန်တယ်မထင်နဲ့ရှေးရုပ်စင်နဲ့နောက်ရုပ်စင်မတူတာကိုဖောက်ပြန်တယ်ခေါ်တာအရင်ကထိုင်ကားစားထိုင်တော့သိကောင်းတယ်ထိုင်ထိုင်နေပါပြီလားလေညောင်းလာဒါကိုဖောက်ပြန်တယ်လို့ခေါ်တာမြင်အောင်ကြည့်မြောင်ကြည့်ရတာတဲ့ဒီတိုင်းပဲရက်ကစားဘာမှဖြစ်ဘူးရတာကြာလာရင်တောက်တင်းလာတာအဲ့ဒါဖောက်ပြန်တယ်ခေါ်တာယောဂီတို့မမေ့နဲ့တော့ဒါဓမ္မတရားမှန်လို့ရတယ်နော်ဒါပေမဲ့အဲ့ဒါရတရားမှန်ဆရာလို့မထင်ခဲ့ဘူးလေမထင်လို့ပဲကာယ ानु ပတ္တနာတတိပဋ္ဌာန်မှာမှန်လို့ရအောင်ဣရိယာပုလေသူပြောခဲ့တယ်လေတမ္ပဇဉ်ညာနဲ့ပြောတယ်နားထဲမှာလည်းတော်တော်လေးတော့ယဉ်နေတော့ပြီဗျာမက်ဖို့သာမရသေးတာမက်ဖို့ရကြောင်တရားတော့တော်တော်လေးကိုယဉ်နေပြီယဉ်နေယဉ်နှင်းနေပေါ့နော်အခုဖောက်ပြန်တတ်တယ်အဲ့လိုပြောင်းလဲနေတတ်တာကမြဲလို့မဟုတ်မမြဲလို့ပေါ့တဲ့ပြီးတော့အခိုင်အတန့်မြတ်သားဖြစ်တယ်ဘလောက်ပဲကောင်းတယ်ပြောပြောမကြဘူးပျောက်သွားတာပါပဲတဲ့ဘလောက်ပဲဆိုးတယ်ပြောပြောမကြဘူးပျောက်သွားတာပါပဲတဲ့ကောင်းခြင်းဆိုးခြင်းဟာဘယ်တော့မှကြားမနေဘူးပြောကိုယ့်ကိုပြောမှာပေါ့နော်တချို့ကအာဒီဘိုင်အောင်နေတာမပြောင်းနိုင်တော့ဘူး။အိုးဘိုင်အောက်တဲ့ချိန်နဲ့ဘိုင်မအောက်တဲ့ချိန်ပြန်ကြည့်ဘယ်ပုံများနေလဲ။ပြန်ကြည့်ပြန်စဉ်းစားကြည့်ပြောတာပါ။အခုဆိုရင်ဘိုင်မအောက်ဘက်နေတဲ့ချိန်ကတရက်၊နှစ်ရက်၊သုံးရက်၊လေးရက်၊ငါးရက်၊တစ်လ၊နှစ်လ၊သုံးလ၊လေးလ၊ငါးလတနည်းနည်းနဲ့သုံးနေလေးနေရတာပဲလေ။ဘိုင်အောက်တဲ့အဲ့လောက်ကြာလို့လား။မကြာပါဘူး။ဒါကြောင့်မို့ဘလောက်ပဲမြဲတဲ့အရာလို့ပြောပြောအခက်အတန့်လေးပဲ။မကြပါဘူးတဲ့နာတာလည်းခဏပါပဲတဲ့တာတာလည်းခဏပါပဲခက်တာကလူတွေကနာတာမကြိုက်တော့လေကြာတယ်လို့ထင်တာတာတာကိုကြိုက်တော့မကြဘူးထင်တာကြိုက်ရင်သုံးဆန်ပဲမကြဘူးထင်တာပျော်နေကြည့်အချိန်ကုန်ကုန်မှန်းမသိဘူးစိတ်တက်မြကြာကြည့်အမလီနေမဝင်တော့ဘူးလားမသိဘူးတို့များလေအစ္စလာမ်များရောက်နေလားမသိဘူးနေဝင်တဲ့နိုင်ငံဟုတ်တယ်တချို့နိုင်ငံတွေကနေဝင်ဖို့ညာဆက်တနာလည်းဒါပဲညာဆက်တနာလည်းဒါပဲ
အဲ့ဆိုသူက darkness ခေါ်တာပေါ့နော်အမှောင်ကိုတားကြိုက်လာတာဘာဖြစ်လို့လဲဆိုတော့လူသားရဲ့လောကမှာအမှောင်ဟာတဲ့အိပ်ဖို့အတွက်အလံပေးလိုက်တာတဲ့ဟောနားတော့ပေါ့နော်ဒါမှအမြဲတမ်းလင်းနေတဲ့အတွက်နားဖို့ဆိုအချိန်မရှိဘူးပေါ့နော်အဲ့လိုမျိုးတွေးရင်တွေးမှာဟုတ်အရာရာအခိုင်အတန့်ပါပဲအခိုင်အတန့်ပါပဲဖေယောင်မမြဲတယ်လို့မထင်လိုက်လေနဲ့တခြားမကြည့်နဲ့သူမကြည့်မွေးလာတယ်အခုသေဘူးနီးလာပြီမြဲနေရင်ဘလို့လို့နီးလာမှာလေဒီခန္ဓာကိုယ်တော့မှကြီးလာမှာမဟုတ်ဘူးမြဲနေမယ်ဆိုရင်ပြောတာပါမွေးတော့ဟာဥစ္စာမသွားတတ်မလာတတ်အဲ့ဒီတန်းသာမြဲနေမယ်ဆိုရင်ဘဝတက်ဘာဝင်လုံးမှာတော့ဟုတ်တယ်လေစဉ်းစားကြည့်ပေါ့အယိုးလေနူနူလေးအသားလေးကနူနူဖက်ဖက်လေးဘာမှမလုပ်နိုင်အောက်ပြောကြလို့လည်းမရသူများထီလို့လည်းမဖြစ်ဒီခန္ဓာကမြဲနေမယ်ဆိုရင်ပေါ့အဲ့တန်းသာမြဲနေမယ်ဆိုရင်ဘလို့လို့ဘဝကိုမုန်းစရာကောင်းအောင်ပါဘာမှတော့လို့မရဘူးဘာဖြစ်လို့လဲအလေးပဲသွားသွားအပေါ့ပဲသွားသွားသူများကူညီနဲ့သွားနေရတာလေဩသင်မပြေဘူးဗျအခုကအိုကြီးအိုမတွေပြောတာမလို့သိမသိတာဘူးဒီတန်းမှာဆိုရင်ကိုယ်တိုင်လုပ်ပေးခဲ့တာရှိတယ်ကိုသားသမီးဆိုရင်လည်းကိုယ်လုပ်ခဲ့ပေးဖို့တယ်ကိုရဲ့မိမိဆိုရင်ကိုယ်လုပ်ခဲ့ပေးဖို့တယ်ဒါကိုယွန်စရာလို့မထင်ဘူးဟုတ်ပြီယွန်စရာဖြစ်တာမဖြစ်တာခဏတာအခုအနေအဆအကိုပြောတာကိုမမြင်လို့ပေါ့မြင်နေမယ်ဆိုရင်မွေးကင်းစာလေးကမွေးကင်းစာလေးပဲဖြစ်နေမှာလေ။ဘာမှသုံးဝင်မှာလေ။လောကကြီးတိုးတက်ဖို့လည်းသူဘာမှလုပ်ပေးမှာမဟုတ်ဘူး။လောကကြီးတိုးတက်တာခဏတာသူ့ရဲ့ဘဝတိုးတက်လို့သူမလုပ်နဲ့။မြင်နေမယ်ဆိုရင်ပြောတာပါ။ခက်တာမမြဲဘဲနဲ့ကြီးလာလို့ပြဿနာလိုက်ရှာနေရတာလူတွေက။ဒါလည်းပဲခဏပါပဲ။ဒါအခန့်တက်ပါပဲနော်။ဒါလည်းမြင်အောင်ကြည့်ရမယ်။ပြီးတော့နေစာအဖြစ်ကိုညင်းပယ်တယ်။မှန်တယ်။ဘယ်ရမ်းမှမြင်နေဘူး။ใช่ดาโกลาปะแหละเมียเดลุทินน่ะตัวอ่ะทินน่ะเว้ยชื่อดาลิตะเกเมียน่ะมาหมอดาโกยบัวแหละดีไต่เบงาไม่ตีหูโลทินน่ะไอ้ทินนี่ได้จ้ะเนี่ยตีซ้อดาเว้ยลิทินน่ะตีดาหมอโกดาจ้ะเตียาโกลิทินโลไม่อยากโกเตียาตีอ่ะดิ I think so is a glow เตียามาเปาะขึ้นไม่ใช่ผู้งาทินเนี่ยโลပြောดาอ่ะไม่ตีโลเว้ยเตียามาတော့ရှင်းတယ်เตียาตีโกตีอ่ะดิဒါကြောင့်သိခြင်းမသိခြင်းနှစ်မျိုးပဲရှိတယ်။ဝိဇ္ဇာနဲ့အဝိဇ္ဇာတရားမှာထင်ခြင်းမထင်ခြင်းတရားမှာမရှိဘူး။ယောဂီတို့ကိုယ်တိုင်ကြားမှုပါလေဒါရက်။နော်အခုကြည့်လိုက်အချက်၁၂၃၄ချက်ကြိုက်တဲ့ပုံစံနဲ့ကြည့်ရုပ်ဟာမြဲနေပါဘူး။ဘယ်လောက်ဒီမမြဲသလဲဆိုအခုပြောနေတဲ့အချိန်တွင်းမှာကယိုယွင်းနေတာပျက်စီးနေတာပေါက်ပြန်နေတာခက်တာကညံမလိုက်နိုင်ကိလေသာတားတာတော့လေဒါကိုပဲမြဲတယ်လို့ထင်နေတာအာမမြဲဘူးမမြဲဘူးဒီမျက်စိကလည်းဘလောက်ကောင်းတယ်ပြောပြောကြည်ရင်ချင်းချင်းနဲ့မမြဲပုံကမှုံမှန်းမသိမှုံလာတာဝါမှန်းမသိဝါလာတာဟွန်းဒါကြောင့်မို့ပဲအိုးမျက်စိတည်းကချီလို့မကောင်းတော့ပါဘူးလေမျက်စိပေါ်လိုက်အိုးလေးကြည့်လေးကြည့်လေးပြန်ကြည့်လိုက်လုံနေတာအိုးမမြဲမှုကိုလေလိန်ညာပြီးတော့ဖုံးကွယ်နေကြတာကိုဗျာနော်ရမနော်ဒါအနေစာအနေနဲ့ရှုမှတ်ဖို့ဒါမသိခင်ရမယ်နော်မွေခြင်းနဲ့သေခြင်းကြားမှာရှင်သန်နေတဲ့ကာလဒါဆိုရင်ဒါရေးတံဝင်သွားတာလားမဟုတ်ဘူးမိစိမိတရားထိုင်ရလားမဟုတ်ဘူးမြင်တာကိုမြင်နေနေသိနေတာအချစ်အောစရာနော်ဒါမဲ့ဒုက္ခချင်းရနော်အနေစာတောင်မှမမောစရာမရှိရင်ဒုက္ခဆိုတာပြောမနေနဲ့တော့လာပြီဒုက္ခအချင်းရရှုမှတ်ပုံနဲ့အာဒါနနိအာဒါနနိခေမနဂျာကာလာရှိသမောမွေခြင်းသေခြင်းဂျာမှာဥပက္ခဏနဲ့ပြည့်စုံတဲ့ရုပ်သင်္ခါရမှန်သမျှထိခဏတို့ရောက်တာကြည့်ပါပဲတဲ့ဟုတ်တယ်လေဥပက္ခတိဘင်းရုပ်မှန်သမျှဥပက္ခဖြစ်ပြီးတော့ထိခဏတော့ဒီရမှာပေါ့ထိခဏတို့ရောက်ပြီးအိုမင်းရင်းရောခြင်းဇရာနဲ့ပင်ပန်းကြတယ်အိုမင်းရောက်ခြင်းတို့ရောက်ပြီးမောချဧကံပျက်စီးရမယ်ဆိုလိုတာထီတည်ပြီးရင်ဘင်းပြမမွေးပြီးရင်တည်မှာပဲဘာမှစင်ကြလာမပင်းနဲ့ဒါကဝဒုက္ခကိုဖြစ်စေခြင်းတို့မဖြစ်တာကကိုဒုက္ခပဲဟုံမို့ကိုကိုပြန်မေးကြည့်ပေါ့ကိုအိမ်မှာကိုခိုင်းတာလေဟိုကလေးလှုပ်လိုက်ပါဒီကလေးလှုပ်လိုက်ပါကိုခိုင်းတိုင်းတိုင်းမဖြစ်ရင်ဒုက္ခသိဖြစ်တယ်တချို့ပြောမှာမင်းကလက်ကျူသွားလို့လားခြေတော်ကျူသွားတော့လက်ကျူကျူမကျူကျူခြေတော်ကျူကျူမကျူကျူစိတ်ကတော့ကျူသလိုခံစားရတယ်။မင်းတို့လေးခန်းနိုင်ရင်လုံးဝအဆင်မပြေဘူး။ဘာဖြစ်လို့စိတ်တိုင်းမကြလို့
စိတ်တိုင်းမကြရင်အဓိပ္ပာယ်ကဒုက္ခပဲခက်တာလူတွေအဲ့ဒါဒုက္ခလို့မထင်တာအဲ့တော့ဟိုကပြောတယ်လေဒီလောက်နဲ့စိတ်တိုင်းမကြရင်မင်းမထားလို့ပါလားကိုယ့်ကိုယ်လုံးနဲ့စိတ်တိုင်းမကြဘူးဒုက္ခသဘောပဲအဲ့ဒါကိုဒုက္ခလို့မမြင်တာလေဒုက္ခပြနေတာဗျဒုက္ခမမြင်တာရှင်ပြရဲ့ဘယ်မြင်ပါ့မလဲကြည်မမကြည့်တာဟုတ်အဲ့ဒါကြောင့်ရှုလို့ပြောတာရှုဆိုတာကြည့်ခိုင်းတာဦးဇင်းကကြည့်မနေဘူးလေမျက်နှာလွယ်ခဲပြေလောက်နေတာအမလေးပြီးရင်လာလိုက်မယ်ဒုက္ခလေးရောက်ပြီဆိုရင်နိဗ္ဗာန်ရောက်ခြင်းပါတဲ့မဟုတ်ခြင်းတော့ပါဘူးမနာခြင်းတော့ပါဘူးမသိခြင်းတော့ပါဘူးဒီမကောင်းတဲ့ချက်နေလေကောင်းကြီးအဲ့ဒီလိုလမ်းပေါ်မှာလာရလာရနေအာမင်းပြောတော့တော့မအိုမနာမတင်ပြတဲ့နိဗ္ဗာန်သွားခြင်းတယ်ဆိုအဲ့ဒါဗျာနေမကောင်းတော့ကလေနေမကောင်းတော့ကအာမျိုးလူတွေကအမှန်မှမရှိပဲနဲ့အမှန်မှမရှိတယ်ဆိုတာအမှားထားတဲ့တရားမရှိတာပြောတာဒါကြောင့်ကိုကောင်းတယ်မှာအမှတ်ကိုမရှိတာအခုကြည့်ဒုက္ခဖြစ်နေပြီစဉ်းစားကြည့်ဘောကိုဖြစ်စေခြင်းနဲ့မဖြစ်ရင်ကိုယ်စိတ်ကဒုက္ခသိပ်များတယ်ဆိုပါစို့ကိုလောကကြီးပြောင်းလဲစေခြင်းနဲ့မပြောင်းလဲလေဘာဖြစ်လဲဒုက္ခဘောမေးမနေနဲ့ဒုက္ခပဲနော်ဒါကြောင့်တဲ့အာဒါနာနေခေမနာဈာကာလာရှိသို့မဟုတ်မွေခြင်းသေခြင်းဈာကာလာမှာရုပ်သင်္ခါရတရားတွေဟာတဲ့ဖြစ်ပျက်တန်ချက်တွေနဲ့အမျက်မပြတ်နှိမ့်ဆက်ခံနေရလို့ဒုက္ခအောက်တယ်လေဖြစ်ခြင်းပျက်ခြင်းကိုမြင်ပြီးဆိုရင်ဒုက္ခလို့ထင်ကိုမထင်တာဖြစ်တာပျက်တာကိုမမြင်လို့ဒုက္ခလို့ထင်နေတာအိုးကြည်လိုက်တာနဲ့ကြွေကြကြည်လိုက်တာနဲ့ကြွေကြကြည်လိုက်တာနဲ့ကြွေကြဆိုအဲ့ဒီအပင်မှာရှိနေတဲ့အသီးတွေဟာလေမြင်တာနဲ့ကြွေနေပြီဆိုရင်ဘာမှတန်းတာမှာတော့ကိုယ်တော့ဖြစ်စေချင်တာပေါ့နော်အဲ့အသီးလေးတွေကအကင်လေးတွေရှိသေးတယ်မကြွေစေချင်ဘူးဆိုကိုယ်ကမကြွေစေချင်တာမှန်တယ်လေဟိုမှာတဖြုတ်ဖြုတ်ကြွေနေတာလေဘာတတ်နိုင်လဲဘာမှတတ်နိုင်ဘူးနောက်ဆုံးတော့ဘာဖြစ်လဲကိုယ်ကပဲလျှော့ရတာတူတူပဲဥစ္စာခန္ဓာကိုယ်မှာရုပ်တရားတွေဟာဖြစ်ပျက်တန်ချက်အမြဲတမ်းခံရမှာလို့ဒုက္ခဟုတ်ဒုက္ခဒါကြောင့်သင်္ခါရသဘောကိုမြင်မှတဏှာခင်းတာပြီးတော့မခံတောင်းဆင်းတဲ့သဘောဖြစ်လို့ဒုက္ခဒါကြောင့်လည်းမြင့်လာတာပူရင်ဒါပူလာတာညောင်းရင်ဒါညောင်းလာတာမခံနိုင်တော့ဘူးမခံတော့ဘာဖြစ်ပါစက်ကအိုးပင်ပန်းလိုက်တာညောင်းလိုက်တာအိုးနာတာဒါဖြစ်လာပြီအဲ့ဒါကိုလည်းပဲကိုကမထင်ဘူးဒုက္ခလို့နော်အဲ့ဒါလည်းဒုက္ခပဲဓာတ္တမကကိုဆင်းရဲဒုက္ခရဲ့တရားဖြစ်လို့အဟုတ်ကိုပြဒီခန္ဓာကိုယ်ကလေဒုက္ခရဲ့တရားစစ်စစ်ပဲမယုံကြိုက်တဲ့နေရာကိုခဲနဲ့ထုတ်ကြည့်ဓာတ်နဲ့မှုန့်ကြည့်ဗျာကြိုက်တဲ့နေရာကိုမှုန့်ကြည့်ဒီတော့မျက်နှာလေးကတော့လှားခြင်းနေတာမလို့ရတယ်မျက်နှာကိုလှားတယ်လက်ကိုမှုန့်ကြည့်ကြိုက်တဲ့နေရာကိုလှိကြည့်မရှားတဲ့နေရာမရှိဘူးအာရှင်မြဓာတ်ရဲ့နည်းကြည့်တယ်အဲ့ဒါအဲ့ယူလိုက်အဲ့နဲ့ကြိုက်တဲ့နေရာထိုးကြည့်အနိုင်ကျတယ်လို့ပြောအဲ့ဒုက္ခရဲ့တရားဖြစ်နေတာအကနာစေခြင်းလို့နားတာမဟုတ်ဘူးနားစရာခန္ဓာရှိလို့ကိုနားတာယောဂဖြစ်တယ်ဗျာယောဂအာရရနဲ့လေပေါင်းလွင့်လာပြီးတော့ကိုယ်စီလာကတ်တာမဟုတ်ဘူးခန္ဓာကိုယ်ကိုယ်တိုင်ကဒုက္ခဖြစ်စရာရှိနေလို့ဟာလက်ကျိုးပါပြီတဲ့လက်ရှိလို့ကျိုးတာလေဟာကင်ဆာပြည့်ပြန်ပြီတဲ့ကင်ဆာဖြစ်ဆက်ရှိလို့ဖြစ်တာလေဟာနေမကောင်းဘူးတဲ့နေမကောင်းစရာခန္ဓာရှိလို့နေမကောင်းဖြစ်တာလေဒါဒုက္ခမဟုတ်ဘူးလားအဲ့ဒါကြောင့်ဘုရားရှင်ရှင်နဲ့ပင်စုပါဒနဲ့ခန္ဓာဒုက္ခဆိုရင်စရာငါးခန္ဓာဒုက္ခပဲအဲ့ဒါမှရုပ်ပါတာ哦သူကခန္ဓာငါးပါးစလုံးပေါင်းမှဒုက္ခလို့ထင်ပုံရတယ်မဟုတ်ဘူးတခုတည်းလဲဒုက္ခပဲတခြားသူပြောတယ်ဆင်းရဲရဲ့တရားအဟုတ်ကိုပြန်ခြိုက်တဲ့နေရာကိုဆက်ကြည့်လိုက်မနာရက်လို့ပြောပေါ်ပွားလေးတော့မလုပ်နဲ့ဗျအခုစမ်းကြည့်လက်တွေ့စမ်းကြည့်ပါဦးစင်းတော့မကောက်ဘူးယုံလို့မင်းကောက်ကြည့်နာစရာခန္ဓာရှိလို့နာတာဘယ်သူကဒုက္ခပေးပေးဒုက္ခပေးစရာမရှိရင်ဒုက္ခရစရာမရှိဘူးလေဒုက္ခရှိစရာရှိလို့ကိုဒုက္ခဆိုတာဖြစ်လာတာဒါကြောင့်ညောင်းတယ်လို့လာပြောမနေနဲ့ညောင်းစရာခန္ဓာရှိလို့နာတယ်လို့လာပြောမနေနဲ့နာစရာခန္ဓာရှိလို့အိုးယောဂဖြစ်တယ်လို့မပြောနဲ့ယောဂဖြစ်စရာခန္ဓာရှိလို့ဒီခန္ဓာမဲမောမှာတော့ဒီပြဿနာကိုလက်ခံပေါ့ခန္ဓာကြတော့မဲမောတယ်ပြဿနာလက်မခံလို့ရမလားသဘာဝပြောပြတာပါနော်ငေါ့နေတာမဟုတ်ပါဘူး
မြင်သာထင်သာရှင်းအောင်ပြောတာရှင်များတော်ကလေဝိပဿနာတရားပြောပြီးစဉ်ငေါ့တယ်လို့ပါပဲဒါနတရားပြောတဲ့ချိန်မှာငြိမ်ပြောပြတယ်မြင်သာထင်သာရှင်းအောင်ပြောတာဘုရားကအမှတ်ကိုမရှိတာအသိဉာဏ်ကတ်ကိုမကတ်တာနေကောင်းနေပြီဆိုရင်အရာရာမေ့နေတာတကယ်နေလို့ကောင်းစရာမရှိဘူးခန္ဓာသဘောကနေလို့ကောင်းတာတကူမှမရှိဘူးနေကောင်းအောင်ဣရိယာပုနဲ့ပုံထားတာနေနေညောင်းနိုင်နှလှုပ်လိုက်တယ်ကောင်းသွားတယ်ကြက်လိုညောင်းနိုင်ထိုင်လိုက်တယ်ကောင်းသွားတယ်အဲ့ဒါကိုမြင်အောင်ကြည့်လိုက်ဒီခန္ဓာကဘာကြီးလဲဆိုတာအဖြစ်သိတယ်သူမြတ်အပြစ်သွားရှာနေတယ်ကိုမှာကအပြစ်တွေပုံနေတာဒါကြောင့်သူမြတ်အပြစ်သွားရှာတော့ဒုစရိုက်တိုးတယ်အောက်ကိုဆင်းပြေးနော်ပြီးတော့ဒုက္ခရဲ့အဖြစ်ကိုညှင်းပယ်တော့ကြောက်တယ်ဟုတ်တယ်ဒီခန္ဓာကိုယ်မှာဒုက္ခဆိုတာလုံးဝမရှိပါဘူးဒုက္ခရှိတယ်လို့ထင်တဲ့ပုံကိုများအကြောင်းကိုကြွားခဲ့ပါဒီတန်းတော့မကြွားပါနဲ့အထုတ်ပဲခဲ့လာအဟုတ်ပြောတာလာခဲ့ပါလာခဲ့ပါရှင်ပြားရေရှင်များတို့ဘလို့ပဲခန္ဓာကိုဒုက္ခလို့ပြောပြောတပြီတော့ဒုက္ခလို့ထင်ပါတယ်ဗျာအေးအဲ့ဒီလိုတရားဓမ္မတွေကိုလိုအပ်နေပါတယ်လာခဲ့ပါအထုတ်ကိုယူခဲ့ပါဒါပေမဲ့အထူးခံဖို့တော့မမေ့ပါနဲ့ရှင်ပြားရေအဲ့နဲ့ထုတ်တယ်ကောင်းတာပါပဲလာအောင်ပါမေတရားအစိုက်တယ်ထင်လို့လားစေကုသိမ့်မရင်နဲ့ဥစဉ်တော်ကတကယ်အဲ့နဲ့ထိုးကြည့်မှာမနာဘူးဆိုဘုမာလည်းဒုက္ခအဖြစ်ကိုညှင့်ပယ်ထားတာဒုက္ခပဲခန္ဓာမှာဒုက္ခလုံးဝမရှိဘူးရှိတယ်လို့ထင်တာအဲ့ဒါကြောင့်အဝိဇ္ဇာဖုံးထားတဲ့ပုဂ္ဂိုလ်နော်ပြောရမယ်ဆိုရင်ဒီထက်ပဲပြန်အောင်လာမှာပဲကေနံတုနိဝတ္တောလောကောအဲ့လိုပါဠိပြောရင်တော့ကောင်းတယ်မှာဆွေးရင်မှာဆွဲတာမြန်မာလိုပြောရင်တရားတွေကိုအသိဉာဏ်မဲအောင်ပါကပိတ်ဆို့ထားပါတယ်လေအဝိဇ္ဇာယာနိဝတ္တောလောကောအမှန်မသိမှုအဝိဇ္ဇာကဖုံးထားလို့တရားတွေကအမှန်ကိုမသိတာဟုတ်တယ်ဒုက္ခအမှန်ဒုက္ခအမှားဒါမဲ့ဒုက္ခအမှန်ကိုလက်မခံနဲ့ဒုက္ခအမှားကိုလက်ခံထားတာအဲကြောင့်ဆိုတော့အကောင်းဘုံပဲမျောနေနေတာခြိုက်တလောက်မျောဘယ်တော့မှရလာမှာမဟုတ်ဘူးအဲ့ဖြစ်လို့ကောင်းမှာမရှိတာရှင်းရှင်းလေးရနော်ဒါကဒုက္ခအနေနဲ့ရှုပုံတခြားခန္ဓာပြောတာမဟုတ်ဘူးနော်ကိုယ်ခန္ဓာကိုပြောနေတာအခုဝိသုဒ္ဓိမဲ့သင်္ဍန်ကိုတက်တယ်လို့ပြောပေမဲ့တကယ်တရားမှတ်နေတာနော်ကိုယ်ခန္ဓာကိုကြည့်နိုင်အောင်ပြောနေတာယောဂီတို့ကလေဓမ္မဝဒမှာမျက်စိလေးမှဲ့ပြီးတော့နာကကြားတဲ့အတန်ကမှတရားလို့ထင်တာကိုဗျအခုပြောတာရောတရားမဟုတ်ဘူးလားဝိပဿနာတရားမဟုတ်ဘူးလားအစ်စ်ဝိပဿနာတရားအစ်စ်ပဲအဲကြောင့်ဒီချင်းတစ်ချင်းဟာတော်တော်ကြည့်နိုင်မယ်ဆိုရင်အောင်ဆိုင်နိုင်မယ်ဆိုရင်ပေါ့ခန္ဓာမမောစရာမရှိဘူးလို့မြင်သွားလိမ့်မယ်ဒါမဲ့ तू ကသင်္นานတက်တယ်လို့က तू ကတွေးတာကိုဗျဒါကြောင့်အဲ့အတွေးရလည်းပဲလူတရားကိုလေဝေးစေတတ်တယ်ဗျအော်ဒီချိန်ရောက်ပြီဆိုရင်တို့ကတရားမှတ်ရအောင်ပါခန္ဓာအပြစ်ကိုကြည့်ရအောင်ပါငါတို့မသိနိုင်သေးတဲ့ခန္ဓာအပြစ်တွေကိုသိအောင်ပြောပြတဲ့တရားကြည့်ပြီးတော့ခန္ဓာကိုမိုးအောင်တဏှာကင်းအောင်ကြိုးစားအောင်ပါလို့တွေးကြည့်ပေါ့နော်ဒါဆိုသင်္นานသီတံမဟုတ်တော့ဘူးတရားစခန်းဖြစ်သွားတာနော်အခုကြည့်ခန္ဓာကြည့်ခိုင်းနေတာနော်အနေစာပြီးသွားပြီဒုက္ခပြီးသွားပြီလက်မအနတ္တဒီခန္ဓာပဲတခြားမတော်မရှာနဲ့တခြားတော်မရှာနဲ့လာပြီးအာဒါနနိခမနာဂျာကာလာရှိတဲ့မွေခြင်းသေခြင်းဂျာမှာဥပေက္ခဏနဲ့ပြည်စုံတဲ့ရုပ်သင်္ခါရမှန်တဲ့များဟာတဲ့ဒီကနာတို့မရောက်ပါစေနဲ့ပြောလို့မရဘူးဥပေက္ခဏမှာရှိတယ်အေးမသွားနဲ့မသွားနဲ့ရရမရဘူးသူသွားဆက်ရှိသွားမှာပဲနော်ဒီကနာတို့ရောက်သွားတဲ့ရုပ်ဟာလည်းပဲမအိုပါစေနဲ့ပြောလို့မရဘူးအော်ဒီကပြောရင်ဒီတန်းဆိုနားမလည်မှဆိုလို့ဟုတ်ပြီနားလည်လို့ရလက်ရှိပါတယ်ကလေးလေးတွေရှိတယ်ပြီးတော့လူရွယ်တွေရှိတယ်ပြီးရင်လူအိုတွေရှိတယ်ကလေးလေးတွေကိုမကြည့်ပါစေနဲ့ပြောလို့မရဘူးကြည်လာမှာအရွယ်ရောက်ပြီးသားလူတွေကိုမအိုပါစေနဲ့ပြောလို့မရဘူးအိုလာမှာအတုသဘာဝလေအတ္တကိုယ်သဘောမဟုတ်ဘူးအနတ္တခန္ဓာသဘောဦးဇနောကခန္ဓာသဘောကိုလက်ခံထားရတာဒါပေမဲ့ခန္ဓာသဘောကိုလက်ခံထားတာမဟုတ်ပဲ ਨੇ ကိုယ်သဘောလို့ထင်တတ်တာ
မှားလိုက်လေနော်ဘလောက်ဒီအတာကြီးနေလဲဆိုရင်မလီငါပြောရင်အကုန်ဖြစ်တာဆိုပဲပြောကြည့်စမ်းပါကိုယ်ခန္ဓာကိုယ်သူများကိုတောင်ပြောလို့ရတယ်ကိုယ့်ကိုပြောပေါ့အေးခန္ဓာကြီးမအိုနဲ့ပြောမှာပေါ့ရှင်များယူနေလို့လားဆိုဟေးပေါ့ကိုယ့်ကိုအသေးဆုံးဖြစ်မှာပေါ့အဲ့ဒီစကားကိုဘုရားရှင်ကိုယ်တိုင်သစ္စာ private ပြောခဲ့ဘူးတယ်မင်းပြောတာအတ္တဆိုအတ္တဆိုကိုယ့်ရဲ့ဆန္ဒအတိုင်းဖြစ်တာအေးမင်းပြောတာအတ္တနော်မင်းတကယ်အတ္တပြောတာနော်ပြောရှင်းရှင်းပဲအတ္တပဲမင်းကအော်ဟုတ်တာပေါ့သူကပြန်ဖို့လာတယ်ပေါ့ပေါ့ဒီတော့တပြားသားမှမလျှော့ဘူးနော်ဒီတော့အတ္တပဲရှင်မြတ်သာအနတ္တလို့ပြောနေတာပြီးတော့မွေးကလေးကနေအခုချိန်ထိအတ္တပဲမဲသူကလေသားမာမာပဲဗျသာမန်ပုဂ္ဂိုလ်တွေကိုသင်တန်းပေးနေတာဦးစင်းလိုလိုပေါ့နော်ပုံမှန်မဟုတ်ဘူးဘယင်ဖြစ်မဲ့လူတွေကို train လုပ်နေတာ training ပေးနေတာလက်စွေဝင်မင်းသားလေးတွေလေလက်စွေရသော်ဒီမိုကရေစီနိုင်ငံကိုဘယ်သူမှမစိုးဘယင်ဖြစ်နိုင်တယ်ဘယင်ဖြစ်နိုင်တဲ့အရေးသွေးရှိတဲ့ပုဂ္ဂိုလ်အားလုံးကိုသူအောက်ချုပ်ထားတာဖြစ်လာတဲ့ဘယင်အားလုံးသူတို့ပဲပဲပြီးရတယ်မှန်မတည့်စရာအကြောင်းမရှိဘူးတက်မှာပဲတတိတော်တော်များရှိကြည်ပါလားနေထိုင်တဲ့မှန်တက်ချင်သေးတာငါဘာထင်လို့ငါကိုယ်ကိုယ်တည်းတခါပဲကြည်လိုက်မဲလာတာလာတာဒါမျိုးအခုလည်းသူဖြစ်မှာပေါ့သူတက်သက်ရှိပြီလေသင်ခဲ့တာအမေဖက်က900အဖေဖက်က900ဝါဒ1000သူကပြိုင်ဆိုင်နိုင်တဲ့ပုဂ္ဂိုလ်ဆိုတော့သူ့အမေကိုလည်းဘယ်သူမှနိုင်မယူနိုင်ဘူးသူ့ဖေလည်းဘယ်သူမှနိုင်မယူနိုင်ဘူးဒါဘုရားမဖွင့်ခင်ကာလကပေါ့အခုသူကအိုဝီလေသူအိုဝီဆိုတော့ဘုရားနဲ့တော်တွေ့တဲ့ကောင်မှာဘုရားသူ့တက်ငင်းတယ်လေအဲ့ဒါကိုမလေးပညာလေးပေါက်ထွက်သွားမှဆိုလို့လေဘိုက်ကိုတန်းတိုင်းတဲ့ကာထာလေမချက်ကအင်ဂျီဝတ်တို့ဝတ်တို့ပေါ့ငါသိတဲ့ပညာပေါက်ထွက်သွားမှဆိုလို့ဆိုပဲဘုရားနဲ့တွေ့တဲ့အခါမှာအာဒီတော့ရှင်းရှင်းပဲအတ္တကိုယ်တို့ဘောကိုဆောင်တာဘုရားတော့ရှင်းတဲ့အနတ္တလက်တွေ့မှမပြသေးတာတို့မှန်တော့မှန်တယ်သူကသာဆရာဆိုတော့လေသူမြောက်သွားလက်ညှိုးငုံငုံထိုးနေတယ်သူလက်ညှိုးထိုးမဲ့လူမရှိသေးလို့အခုတွေ့ပြီဘုရားအေးမင်းပြောတာအတ္တလို့ပြောတယ်နော်အတ္တဗျာအတ္တတကယ်နော်တကယ်မင်းနောက်ကြည့်လိုက်ပါတွေ့တော့အာလေးဆိုမင်းသားလေးတွေ့တယ်ဗျဘယ်လိုတော့ငငယ်ချောချောလေးတွေကြီးပဲဗျအေးမင်းအတ္တဆိုရင်မင်းခန္ဓာကိုပြောပေါ့အေးတစ္ဆကမင်းကရုပ်လက်ဆိုးတယ်အသက်လက်ကြီးနေပြီမင်းနောက်မှာရှိတဲ့လူငယ်လေးတွေလိုနုနုဖက်ဖက်နဲ့ချောချောလာလာပြောင်းလောက်ခိုင်းလေကွာဖះပြောတော့ခံပြီလေပြောမှာပေါ့ရှင်မကိုရီးယားတော့ခွဲစိတ်မှာပေါ့ပတ်စံဘယ်လောက်ရှိလဲခွဲစိတ်လားအယိုးကိုပြောင်းလာတာမဟုတ်ဘူးအသားကိုဆွတ်တင်လာတာမတင်းဘူးလားတင်းတာပေါ့သူပြောနေမယ်အယွတ်တင်တယ်ချက်တလားအယွတ်တင်အယိုးကအယွတ်တင်လို့မရဘူးအယိုးကအယွတ်တင်လို့မရတဲ့တော့ဝိသကာသိတာလားလေဝိသကာအတ190ရှိတယ်ဟုတ်ပြီ190ထားအဲ့ဒါ190ဆိုသူကသိတော့မှာ190ပဲတွေ့သူမှာသာသမီရှိတယ်မြီးရှိတယ်မြင့်ရှိတယ်သာသမီမြင်းမြင့်တွေနဲ့ထိုင်နေတဲ့အချိန်မှာဝိသံကဘယ်သူမှန်းဒီကိုဘာဖြစ်လို့အရေးကြီးကောင်းခြင်းသူအရေးကတင်းတာဟုတ်ပြီးတော့အသားကြီးကောင်းခြင်းဦးဇင်းတို့မှာကြာအရေးလည်းမကောင်းအသားလည်းမကောင်းဘူးအသားတွဲကြလာတဲ့အခါမှာအရေးကကောင်းရင်ဆွဲတင်ထားရင်မသိတာဘူးဦးဇင်းတို့ရဲ့အသားကလည်းမကောင်းတော့လीမချဘူးဗျာတွဲကြလာတာဘလောက်ပဲတွေ့ကြလေတကယ်တကယ်အရေးသာတင်းဆွတ်တင်ထားလို့ရသေးတယ်လေတချို့ဒီတေးပင်နဲ့ဆွဲတယ်လို့ပေါ့နော်ဆွတ်တင်ထားမှဆွတ်တင်လို့ရသေးတယ်ဦးဇင်းတို့မှာကြတော့အရေးလည်းမကောင်းဘူးအသားလည်းမကောင်းဘူးဝိသခါမှာကြတော့အရေးကောင်းခြင်းအသားရကောင်းခြင်းသူမှာအယိုးကြီးကောင်းခြင်းဆိုတော့သွားကိုပြောတာဒီမှာရှိနေအယိုးကိုပြောတာမဟုတ်ဘူးဒါကြောင့်သူမှာအာသာချက်ကအရေးကောင်းတယ်အသားကောင်းတယ်တော့အိုတယ်လို့မထင်ရဘူးကြည့်လိုက်တယ်ဘယ်သူကဝိသခါဆိုတာခွဲရသိက်ခက်တယ်ပုံစံကြည့်ရတာသူကတတိမျိုးရိုးမူလလားမသိဘူးပြီးတော့ရုပ်တွေကလည်းတော်တော်ဆင်ပုံရတယ်ဘယ်ချိန်မှသိလဲဆိုရင်ထပြီဆိုရင်သိပြီတဲ့ဟွန်းအာအဲ့ဒါဝိသခါပဲဒီတိုင်းပဲပိုက်ဆံပေါ်လွန်လို့တိုက်တဲ့နိုင်ငံမှာသွားခွဲစိတ်ရှိတယ်လေခွဲစိတ်လို့မရမို့ရတာပေါ့
ခွဲစင်းနေကြိုက်တာပြောင်းဆက်အယူပြောင်းလို့မရဘူးပြောင်းလို့မရဘူးစတီယိုကိုထည့်လို့ရတယ်ကျန်တာမရဘူးလေဘင်းယိုမကောင်းဘူးငါတော့လဲမှာလဲလာလေရမယ်ထင်လို့လားမရဘူးအဲ့ဒါပြောတာပဲဗျအတ္တမမဟုတ်တာအနတ္တာရှိတာဥစ္စာတော့လက်ခံနေရတာရှိတာနေနဲ့ရှောင်းသုံးပြီးတော့နေရတာအဲ့ဒါကိုပြုပြင်မဲ့တော့မရဘူးအခုကြည့်တေစကားပြပိုင်းဘာတတ်နေသေးလဲဟေးပြောင်းလေပြောင်းရေးနေဟေးဖြေးပြောင်းလို့မရရဲ့အနတ္တပဲပြောင်းလို့ရအတ္တပဲဘယ်လိုလဲပြောင်းလို့ရလားညာအပြေနိုင်တော့ဘူးလေအခုကြည့်နော်အတ္တမဟုတ်ဘူးတဲ့အနတ္တကိုယ်သဘောမဟုတ်ဘူးဒါကြောင့်တိတ်ပြီးတော့အတ္တကြည့်နေနေတိတ်ပြီးမန်တက်နေနေတရောင်စားတွေဆင်းရဲသားတွေမြုပ်တဲ့နေရာမှာမြုပ်ခံရမယ်။တရောင်စားတွေဆင်းရဲသားတွေမီးရှို့တဲ့နေရာမှာရှို့ခံရမှာ။ပြောခဲ့မှာပေါ့ငါ့ကိုလေဘယ်သူမှမရှို့တဲ့နေရာမှာရှို့ပါ။ဘယ်သူမှမချတဲ့နေရာမှာချပါ။ကြားရတယ်လို့ပြော။အာတကြီးတဲ့ပုဂ္ဂိုလ်တွေကဒါမျိုးရှာဖွေတတ်တာကိုဒါဖះလက်ထက်ကလည်းကြုံခဲ့ဘူးတာပဲ။ပုံနာရေးတယောက်သူ့ရဲ့သားကိုခေါ်ပြီးတော့တញ្ញံကုန်းမှမချစေချင်ဘူး။ဘာဖြစ်လို့โอ้อะล้องนี่ม้าฉาพูดาไม่รู้จริงมุต้อแต่ตั้วเลยเนี่ยไล่ฉาตุ้ยดาบ่ตัวก็တော့เบ้ညံมาไม่ရှိပဲเนี่ยညံရှိရင်ជីလို့ရတယ်လေပုံမနေဝါသာနုတ္တိဘိညာဉ်သာရှိရင်လေမရှိဘူးအဲ့ဒါเนี่ยသူ့သားကိုပြောတယ်ဟာသားကြီးငါတော့ဒီနေရာလေးကြိုက်တယ်ဒီနေရာမှာဘသူ့ကိုမှမမြုပ်သေးဘူးねတူတယ်ငါသိရင်ဒီနေရာလေးမြုပ်ပေးပါအဖေအနေတွေ့တာတခါကြီးပါလာလို့တာတော့ဒီတော့သိရင်သူများမချဖို့တဲ့နေရာမှာဒီတော့အတိတန်ချဖို့တခါကြီးအဲ့ဒီနေရာမှာတခါကြီးဘွာ900မကမြုပ်ခဲ့ဖို့တယ်ဟင်ပါတတ်နေကြည့်တယ်အတ္တမြင်အောင်ကျင်သည့်မြင်အောင်ကြည့်ကျင်သည့်တဲ့အတ္တကြီးပါတယ်ဆိုလူတွေဒုက္ခရောက်တဲ့ချင်းပါတတ်နေသေးတော့ရွှဲပြီးတော့တယ်ပါတတ်နေသေးတော့အခုလည်းဒီတိုင်းပဲသဘောပေါက်မှာပါမွေးတာနဲ့တည်တာကြားမှဆိုကြတဲ့ကတယောက်ထည့်ပြောတာမို့သရဝါတိုင်းကိုပြောတာငါမို့လို့သူမို့လို့မဟုတ်ဘူးဒီတော့ဆိုသဘောပေါက်ပါတယ်ပြီးတော့လက်လက်လက်ခံနိုင်သွားတာပေါ့နော်အမေပဲယောဂဖြစ်ဖြစ်အဖေပဲယောဂဖြစ်သားပဲယောဂဖြစ်သမီးပဲယောဂဖြစ်ဖြစ်ယောဂဖြစ်เสียခန္ဓာအထမမို့အနတ္တတည်းသူသဘောသူသောသူဆောင်တဲ့ကိစ္စငါဘာလို့နာမှာတန်းတဲ့တလောက်ကူညီပေးတာတော့ကူညီပေးရမှာပဲဟုတ်တယ်လေမသွားနိုင်တဲ့ပုဂ္ဂိုလ်သွားနိုင်အောင်မစားနိုင်ပုဂ္ဂိုလ်စားနိုင်အောင်ကူညီပေးတာတော့ထုံးစံတစ်ခုဒါပါစာနာဝယ်ဝယ်စားလေဒါပေမဲ့အိုတော်မအောင်လုပ်ပေးလို့မရဘူးနားတော်မနာအောင်လုပ်ပေးလို့မရဘူးဒါကြောင့်သူပြောတယ်လေဌိကနာပြီးရင်ဥပကနာကြိုက်တဲ့နေရာရောက်နေမလုတ်မဖြစ်ပါနဲ့ပြောတားလို့မရပါဘူးတဲ့နော်ဒါကြောင့်ဌိကနာတို့မရောက်ပါစေနဲ့ပြောလို့မရဘူးဌိကနာတို့ရောက်ပြီးတဲ့ရုပ်သင်္ခါရကိုလည်းပဲမအိုပါနဲ့ပြောလို့မရဘူးအိုသွားတဲ့ရုပ်တရားကိုလည်းပဲမသေးပါနဲ့ပြောလို့မရပါဘူးတဲ့နော်ဒီလိုမျိုးအရာဌာန၃မျိုးမှာဘယ်ပုဂ္ဂိုလ်တဦးတယောက်ရဲ့ဆန္ဒကိုမှလိုက်တယ်ဆိုထုံးစံရှိဘူးလိုက်မှုလေခန္ဓာလိုသာကိုကလိုက်ရတာကိုလိုခန္ဓာဆိုင်ကြွရမှာပူရင်အေးပေးရမှာကိုလိုလိုက်မယ်မထင်နဲ့စကုမြင်နဲ့အဲ့ဒါကိုပြောမယ်အာဟိုဒီဟာရပြီဆိုပြောမှာငါ့အလိုလိုက်ရမှာတော့တဲ့လိုက်လို့ရတယ်လေလိုပဲလိုလိုက်လို့ရတယ်ဒီခန္ဓာရဲ့အလိုမလိုက်ဘူးအဲ့စဉ်းစားကြည့်ပေါ့မင်းကွာအကျဉ်းချင်းဖမလာပြောနေတာမင်းပိုင်တဲ့ခန္ဓာကိုတော့မင်းလိုမလိုက်တာငါ့မင်းအလိုလိုက်เสียလားပြောလိုက်အဲ့လိုဖုန်းရလေဖုန်းနေတဲ့နယ်ပြောလို့ဖုန်းပြနေတာပြောပြတာပါဗျာဒီခန္ဓာအလိုလိုက်လို့မရဘူးဆိုတာပြောပြတာနောက်ဆက်မှတ်ထားပေါ့နင်းခန္ဓာတော့နဲ့လို့မလိုက်တာငါဘာလို့လိုလဲမှာတော့လို့ပြောလိုက်အဲ့ဒါမှဝေးလေတော့တည်းနော်အခုကြည့်ဒါဘယ်သူဖြစ်ဖြစ်တဲ့ကိုယ်သဘောတိုင်းမဖြစ်နိုင်ပါဘူးတဲ့အလိုဆန္ဒနိုင်ဖြစ်တဲ့အချင်းရာလုံးဝမရှိပါဘူးတဲ့ဒါကြောင့်တဲ့အာဒါနနေခမနာဈာကာလရှိမွေခြင်းသေခြင်းဈာကာလမှာရှိတဲ့ယုတ်သင်္ခါရတရားတွေဟာတဲ့အတ္တကောင်မှအစ်တုံးတယ်သူတို့ပြောတဲ့အတ္တဘရောမမဟုတ်ဘူးဘရောမအဲ့အတ္တကိုယူတဲ့ပုဂ္ဂိုလ်လည်းရှိတာပဲ
ကိုကတော့မရှိပေါ့ဗျာသူတို့ယူစရာမရှိရင်လေဘတော့မှမသေးဘူးဆိုတော့ယူတယ်ဘာမှမလုပ်ဘဲနဲ့ဘတော့မှမသေးဘူးဆိုတော့ဖြေကိုမဖြစ်နိုင်ဘူးပြီးတော့ပိုင်ရှင်မရှိသောကြောင့်လည်းကောင်းတယ်ဟုတ်တယ်ဒီခန္ဓာကိုပိုင်ရှင်ရှိရင်မေးကြည့်လိုက်ဟေးပိုင်ရှင်ဘသူရှိတော့ပြောမှာပေါ့လေသူ့ငါပိုင်တာစာချုပ်နဲ့ယူနေတာလေအလိန်ထားတာပိုင်ရင်ပြင်လေကားရှိရမလားကားပိုင်ဘာလို့မှာကားပြင်တာလေဘိန်းလို့ရင်ဘိန်းသေးတာပဲလေလောက်လေရမယ်ထင်လို့လားအိုးတီတော့မစမတီမတီအောင်လောက်လောက်လေမရှိဘူးမရဘူးကိုတော်မှမတီအောင်လုံးလုံးမရတဲ့ကိစ္စသူ့ဘလို့လို့လုံးပြလို့ရမှာလေအလုံးအသိမျိုးကြီးပဲဟောပြီးတော့လိုဆန္ဒတိုင်းမဖြစ်ဘူးတဲ့ဟုတ်တယ်ဗျာကိုဖြည့်ချင်တဲ့တိုင်းဘတော်မှမဖြစ်ဘူးသူဖြစ်တာလေးကိုလည်းလျောင်းကြီးတွေလည်းနေပေးရတာပဲရှိတယ်တခါကျရင်ဒီဘလောက်ထိအဆင်မပြေတဲ့ဆိုရင်ကိုကအိတ်ချင်တယ်ခန္ဓာအိမ်မပြောတာရှိတယ်အတော်ဆိုးတာဒါမဲ့အကောင်းအမြင်နဲ့အိပ်ပျော်တဲ့ပုံကတော့ဒါမျိုးတွေးချင်မှတွေးမှာသိချင်မှသိမှာပေါ့ဒါပေမဲ့သူလည်းပဲမယုံရင်တရက်၆ကြည့်အာအိမ်မပြောတဲ့ညရေပြောအောင်မှာဖြစ်ချင်တာတခြားဖြစ်နေတာတခြားအဟုတ်ကိုဗျာဒီခန္ဓာကလေပြီးတော့အတ္တကောင်အဖြစ်ကိုညှင်းပယ်တော်ကြတာကောင်ဟုတ်တယ်ခန္ဓာမှာအတ္တဆိုရှိမှမရှိတာမရှိပါဘူးအနတ္တပဲရှိတာပါဒါကြောင့်အနတ္တလို့မှန်သုံးချက်တော့အနိစ္စဒုက္ခအနတ္တစိတ်ဓာတ်နဲ့မှန်ကိုယ်ဘာကြိုက်လဲပြီးတော့ဘာထင်လွယ်လဲပြန်ကြည့်ကိုမွေခြင်းနဲ့သေခြင်းကြားမှာရှိနေတဲ့ရုပ်ခန္ဓာကိုယ်ကြီးကိုအနိစ္စရှုမှလားဒုက္ခရှုမှလားအနတ္တရှုမှလားရှုရဆိုတာဉာဏ်နဲ့ဆင်ခြင်တာလဲပါတာပါပဲဒီလိုမျိုးစိနေစိုက်ကြည့်တာပဲရှုတယ်မထင်နဲ့လေဉာဏ်နဲ့ဆင်ခြင်ကြည့်တယ်အိုးဒီခန္ဓာကိုယ်ဟာကိုယ်သဘောတိုင်းမဟုတ်ဘူးနဲ့သူ့သဘောသူဆောင်းနေတာကိုငါလိုမလိုက်ဘူးသူ့လိုငါလိုက်နေရတာဒါမျိုးဆင်ခြင်ကြည့်ပုံတမ္မာသင်္ကပ္ပလေတမ္မာဒိဋ္ဌိပညာတမ္မာသင်္ကပ္ပပညာပဲလေဗျာနော်ဆင်ခြင်ကြည့်ပါဒါရောတရားမဟုတ်ဘူးလားမိကြီးယောဂီတော်ကလေလက်ကိုတုပ်ပြီးတော့မျက်စိကိုမှိတ်ပြီးတရားထိုင်မှတရားလို့ထင်တာ哦အဲ့လိုသာတရားလို့ထင်ခဲ့မဲ့ဆိုရင်တာဝတိမှာရှိတဲ့အမျိုးသမီးတွေဘယ်သူမှအရိယာဖြစ်မှာမဟုတ်ဘူးတာဝတိမှာစီပွားရှာနေတဲ့အမျိုးသားတွေဘယ်တော့မှအရိယာဖြစ်မှာမဟုတ်ဘူးသူတို့လေစီပွားရှာရင်နဲ့သာသမီးကိုထိုင်ရင်နဲ့ထမင်းထိုင်တဲ့အရိယာဖြစ်ကြတာတဲ့အအိုးတာပေါ့နော်ရှင်းနေကြရှိတာပဲလေအခုကြည့်ပါလားတရားဆိုတာမှန်ရခက်တာမှမဟုတ်တာခန္ဓာကိုညံတဲ့ကြည့်တဲ့ကိစ္စလေးဗျာနော်ပြီးတော့နံပါတ်2ဝယောဝဋ္ဌဒင်္ဂမာနိနဲ့ရှုမှတ်ပုံနဲ့အရွယ်ရဲ့အစွမ်းနဲ့တဆင်းပြီးတဆင်းကြီးရင်ကြီးရင်လာတဲ့ရုပ်တို့ရဲ့ချုပ်ပျောက်သွားတာကိုလက္ခဏာသုံးပါတင်ပြီးတော့ရှုမှတ်သုံးသပ်တာကိုဝယောဝဋ္ဌဒင်္ဂမာလို့ခေါ်ပါတယ်တဲ့ဟုတ်တယ်တဖြည်းဖြည်းနဲ့နူလာတာမဟုတ်ဘူးနော်တပြေးပြေးနဲ့တိုးတိုးပြီးတော့အိုးလာတာလာမယ်ကြည့်တာမှတ်ပုံလေးဆာမျက်နှာ260အရွယ်3ဘတ်နဲ့ရှုမှတ်ပုံနဲ့မေးထားဖို့တယ်ဗျ1998ကယောဂီပုဂ္ဂိုလ်ဟာအသက်တရာရှိတယ်ဆိုပါစို့တဲ့အဲ့ဒီအသက်တရာကိုအရွယ်3ဘတ်နဲ့ပိုင်းလိုက်တဲ့ပထမအရွယ်မှာ33နှစ်မဇ္ဈိမအရွယ်မှာ34နှစ်ပစ္စည်းမအရွယ်မှာ33နှစ်ပရမယွယ်ဆိုတာလူငယ်ပေါ့ဗျာမိစမယွယ်ဆိုလူကြီးပိစမယွယ်ဆိုလူအိုထက်ကြည့်ပေါ့33နောက်ထပ်34ထက်69နဲ့ဖြစ်သွားပြီ69ကျော်ရင်ပိစမနောက်ဆုံးရရောက်နေပြီအော်အဲ့ဒါဆို33အောက်ဆိုရင်ပရမလူငယ်34ထက်64အောက်ဆိုရင်မဇ္ဈိမအလဲရောက်နေတာเนาะတရားမှတ်လို့မရတဲ့ယောဂီတရားမပါဘူးဒီထဲမှာပဲရှိတဲ့အရွယ်ကထက်ကြည့်လေ33အောက်ပြီးတော့64အောက်100အောက်တိုက်တက်သွားထက်တစ်ချက်မှမလုပ်ဘူးရှင်မတရားငယ်ပါသေးတယ်ဟုတ်ပြီအသက်ဘယ်လောက်တော့မကြည့်တယ်အခုအနတက်နေတဲ့ယောဂီတွေဆိုရင်တော့မဇ္ဈိမယွယ်တော့နည်းဆုံးရှိမှာ
ဟုတ်တယ်လေ34ကျော်ကြီးပဲလေဦးဇင်းနဲ့34ကျော်ပဲအဲပစ္စည်းမရွယ်ရောင်းမြောက်တော့မသိဘူးပေါ့နော်60နဲ့5အထက်ဆိုရင်ပစ္စည်းမနောက်ဆုံးရောက်နေပြီနောက်ဆုံးရောက်တာမို့လို့အရင်သွားမယ်မထင်နဲ့နော်သိပြီတော့တချို့မင်းနောက်ဆုံးရွယ်ရောက်နေပြီပြောရင်အခုကသေမသေတော့မထင်တာမဟုတ်ဘူးအရွယ်ကိုပြောတာငယ်တဲ့လူတွေသေတာပဲအလေလူတွေသေးတာပဲเนาะအခု3ခုခွဲလိုက်တယ်33ရယ34ရယ34ကတခြားပြောတာမဟုတ်ဘူးเนาะ34ကနေပြီးတော့64ထိအရွယ်ကိုပြောတာเนาะပြီးတော့နောက်ထပ်33ဆိုတော့65ကနေတော့100ထိအရွယ်3ခုခွဲလာအဲ့ဒါမှ what about it တကြတယ်သူများတော့မသိဘူးဦးဇင်းတို့မဲဆီမရွယ်ရောက်နေပြီအလေရောက်ပါပြီ။ဟုတ်ပြီ။ဘလို့မှတ်မှာလဲ။အခုဒီနေ့တက်တဲ့ထက်မှအသက်33နှစ်အောက်ဆိုရင်တော့ဘလို့မှတ်မှာလဲ။အခုဒီနေ့တက်နေတဲ့ထက်မှ65နှစ်အထက်ဆိုရင်ဘလို့မှတ်မှာလဲ။မှတ်လို့များတာမရှိဘူးနော်။စင်ချေမပေးနဲ့။တရားတရားပဲ။ကြံကြည့်အောင်။နံပါတ်1ပထမရွယ်မှာဖြစ်တဲ့ရုပ်ဟာမဲဆီမရွယ်တော့မရဘူး။ပထမရွယ်မှာပဲချုပ်ပြောက်သွားတယ်။ဩတာဘောတနှစ်သားနေတော့33နှစ်အတွင်းမှာဖြစ်ခဲ့တဲ့ရုပ်တွေဟာ34ရောင်ရင်ကြောက်ပဲတော်တော်သိတာဗျတော်တော်ကိုသိတာအရေတွေပြောသလားမတင်းတော့ဘူးရော့လာတာကိုကိုသတိမထားမိလို့ပါအဟုတ်ဘူးဗျအသားတွေကလည်းပြော့လာတာအသားမတင်းတော့ဘူးစမ်းကြည့်လေကိုကိုကိုနော်အင်းဒါကိုကိုကိုသိဖို့လိုတာပရမရွယ်မှာဖြစ်တဲ့ရုပ်ဟာအနိစ္စဒုက္ခအနတ္တအပါစေကိုပေါ်လည်းမပြောဘူးထရွာတယ်ဘူရွာလာကိစ္စမျိုးလှမ်းတာတိုင်းလှမ်းတာသင်္ကန်းတွေအနေစာအနေစာဒုက္ခဒုက္ခရမယ်နော်ပထမရွယ်မှာဖြစ်တဲ့ရုပ်တွေဟာဒုတိယရွယ်ကိုမလိုက်ဘူးပထမရွယ်မှာပဲကြံခဲ့ပြီဒါကြောင့်ပါလဲအနေစာဒုက္ခအနတ္တဟုတ်ပြီနံပါတ်1မဇ္ဈိမရွယ်မှာဖြစ်တဲ့ရုပ်ဘယ်ကနေလဲ34ကနေပြီးတော့64တိဟုတ်ပြီနော်အဲ့ဒီတွင်မှာရုပ်ဖြစ်တဲ့ရုပ်တွေဟာတဲ့ပစ္စည်းမရွယ်မရဘူးမဇ္ဈိမရွယ်မှာပဲချုပ်သွားပြီဒါကြောင့်မဇ္ဈိမရွယ်မှာဖြစ်တဲ့ရုပ်တွေဟာအနေစာဒုက္ခအနတ္တနောက်ဆုံးနံပါတ်3ပစ္စည်းမရွယ်မှာဖြစ်တဲ့ရုပ်တွေဟာတဲ့ပစ္စည်းမရွယ်ဆိုရင်နောက်ဆုံးရွယ်ပေါ်နော်65အနေစာသေးပြီနောက်ဘဝတော့ကြောင်းနိုင်ခြင်းမရှိတဲ့ဟုတ်တယ်ဒီဘဝမှာဖြစ်တဲ့ရုပ်ကဒီမှာပဲထားခဲ့ရတာမရောမရှိနဲ့ကိုယ့်ရဲ့အဖို့ဖွားလဲသေခဲ့ပြီးပြီရုပ်ကိုထားခဲ့ရတယ်ကိုယ့်ရဲ့သားသမီးလဲတချို့စဉ်သေပြီးပြီအိုးသားသမီးမှမဟုတ်မီးတောင်တချို့စဉ်သေနေပြီကိုယ်သားမသေသေးတာကောင်းမှလို့ဖြစ်မှာပေါ့မသေသေးတာတကယ်ဆိုရင်တချို့ကပြန်စဉ်းစားကြည့်တာပေါ့နော်အတနေ့ကားဆိုရင်ဦးဇင်းတို့ကြောင်းမှာဆုံးကတ်တာအသက်38နှစ်နဲ့ကွလုံးနာအသက်38နှစ်မှာ30နှစ်ကွလုံးနဲ့30နှစ်ကတ်တာပေါ့နော်ဆုံးအောင်စဉ်းစားကြည့်တယ်အော်ငါဆိုသေသင်းပြီတာမန်နေပြောတာငါဆိုသေသင်းနေပြီပုံမှန်38နှစ်နဲ့သေတာလေအော်ငါမသေသေးဘူးမိုက်ဖို့အတွက်မသေသေးတာမဟုတ်ဘူးเนาะကျင့်ဖို့အတွက်မသေသေးတာ my many ways on မြန်မြန်နေတာကောင်းတယ်။ဘာဖြစ်လို့ဒုစရိုက်မတိုးခင်သေးသွားတာသက်သာတာပေါ့။ဒုစရိုက်တိုးပြီးမှသေတော့မိုက်မဲတာဖြစ်တဲ့အတွက်ကောင်းစရာအကြောင်းမရှိဘူး။အသက်ကြီးလေလေမိုက်လေလေဆိုတာရှိတယ်ဗျ။အောင်ကျိုးပေးမယ်မထင်နဲ့။မိုက်တွင်းနဲ့တယ်ဆိုအဲ့ဒါပြောတာပဲ။မိုက်တွင်းနဲ့တယ်ဆိုတာစဉ်းစားကြည့်အမှောင်ထဲမှာနေရတဲ့လူတယောက်ကအလင်းဆိုတာတန်းတာတာမှန်ပေမဲ့အလင်းကဘယ်တော့မှရမှာမဟုတ်ဘူးအဲ့ဒါကြောင့်လေဒီအသက်60ကျော်မှမိုက်မဲတဲ့ပုံကိုယ်တွေကိုလေဒီတရားမျိုးသိစေချင်တာခက်ပါတယ်အဲ့တရားကိုလေတရားလို့ထင်မှာမဟုတ်ပါဘူးဒုက္ခရောက်မှလေအတန်နဲ့တရားစာနဲ့ကျွန်တော်တို့ကူကြပါဦးခင်ဗျာကျွန်တော်တို့ကဲကြပါဦးခင်ဗျာပြောကြအောင်ပါကိုယ်ကိုယ်တိုင်လွတ်အောင်လုပ်ရတဲ့အရွယ်တုန်းကတော့မလုပ်ခဲ့ပဲနဲ့
တခါကျရင်စဉ်းစားကြည့်အိုမိုင်းတင်သလားမမိုက်တာကွာငါတော်တော်တော်သေးတာပဲပြီးတော့သူများတွေတည်တင်းတဲ့ယောင်သေးနေတာလေ38နှစ်နဲ့သေးတယ်ဆိုတော့ဒါတည်တင်းတဲ့ယောင်မသေသွားတာ။အော်ငါမသေသေးတာတော်တော်ကံကောင်းတာပဲ။ဘာလို့ဖို့လဲကိုကိုပြန်မေးအသက်ရှိနေတာသူများတော့မသေဘူးဆိုရင်ကြိုက်ကိုမကြိုက်တာ။ဒါယူသားပြောတယ်လုံးဝမကြိုက်ဘူး။အသက်မရှိခြင်းဘူး။တွေ့ကြုံရတဲ့တွေ့ကြုံကလူတော်တော်ဒုက္ခပေးတာပဲ။ပစ္စည်းမရွယ်ရောက်နေတယ်ပြောမှာပေါ့နော်။65နှစ်ဆိုတာအတန်တော့မြန်တော့မထင်နဲ့တားသိတာလေဗျအခုပထမရွယ်နဲ့ဒုတိယရွယ်မဟုတ်ဘူးတော်တော်သိတာလားမတူဘူးဒုတိယရွယ်နဲ့တတိယရွယ်ဆိုတော့တော်တော်သိတာမှာဥစဉ်ဒီဝိရမသင်္นานသွားသိရင်နဲ့ဆရာတော်တစ်ပါးနဲ့ယဉ်ကြည့်ခဲ့ဘူးတဲ့ဆုံးနဲ့ဒုတိယစားသူ့ဘက်ကိုဖုံးပေးခြင်းနဲ့ကိုကအားနာတာပေါ့နော်သူလေဇုံးကိုကင်တာလေတုံးနေတာဒီလိုဒီလိုဖြစ်နေတာဒီလိုဒီလိုဖြစ်နေပြီအသက်တရားခင်ခံလို့မရဘူး။ဖုံးလည်းခံလို့မရဘူး။ဘာဘယ်တော့စားမှာလဲ။အဲ့ဒါကြီးအပြစ်မမြင်ဘူး။သူ့အပြစ်မမြင်ဘူး။ခန္ဓာအပြစ်ပဲ။မပြစ်ချင်ဘူးဒါမျိုး။အော်မပြစ်ချင်ဘူး။အသက်ရှိတာကိုမကြိုက်ဘူး။ဒါကသတ်တယ်မလားအဲ့လိုတော့မဟုတ်ဘူး။ရှင်းတော့နေပေါ့နော်။ပြောပြတာပါ။အသက်ရှိတာကိုလူတွေကသိပ်မဲ့မောကြတယ်။အသိရှိတာကိုမမော့ဘူးမိတ်နေတာ။ဒါကြောင့်ဘုရားရှင်ကယောသဝောတတံဇီဝေအပတံဥရိယပယံဧကံဇီဝိတံတေယောပတတောဥရိယပယံ။အသက်တရားရှိတာမှန်တယ်တဲ့။ဖြစ်ပြသဘောလေးကိုမသိရဘူးဆိုရင်အလကားပါပဲကွာ။ဘာဖြစ်လို့လဲ။မိုင်မမှုတွေတိုးလာပြီဆိုရင်အပေတကသူတွင်ဖြစ်နေတယ်။အသက်ကတည်းရဲ့ပဲရှင်ရတာမှန်ပါတယ်တဲ့ဖြစ်ဖြစ်သမျှသင်္ခါရလေးကိုအနိစ္စဒုက္ခအနတ္တလေးမြင်နိုင်ရင်မေတ္တာပဲဟောက်တာပေါ့သောပါကပတိလောအနိစ္စဒုက္ခအနတ္တကိုတည်းရဲ့ပဲသိခွင့်ရတာပြီးပြီတွေ့ရဟိုပြိဋ္ဌာန်ဆက်သွားပြီအော်မူကောင်းလိုက်တာမူကောင်းတာကိစ္စဖြစ်စိတ်တွေဟောရအောင်ဒေသဒုက္ခအနတ္တမတတ်နိုင်ဘူးလေတက်လျှော်တာပေါ့ဘာဖြစ်တယ်မလဲဟုတ်ပြီနော်တောင်းစီတရားမှတ်လို့မရတာမဟုတ်ဘူးဘယ်နှကောင်းမှာပဲကပ်ပြီးမှတ်တာတရားလို့မထင်နဲ့ဒီမကြည့်ဒါမှတ်လဲတရားပဲအဓိကကလေလူကျင်တဲ့တဏှာတွေကင်းသွားဖို့မကျင်တဲ့ဒေါသတွေကင်းတယ်မတိတဲ့မောဟတွေကင်းနေဖို့အရေးကြီးတယ်။ဒါအဓိကတရားဘလို့လုံးမဆိုတာမဟုတ်ဘူး။ဘလို့ပဲလွတ်တော့အဓိကတတိနဲ့အတိပါနေရင်မှန်တာကြီးပါပဲ။အဲ့ဒါယောဂီတွေကမဟုတ်ဘူး။ဘွာလို့လုံးမမဟုတ်ဘူး။အခုကြည့်ဗေဒ္ဓမှာဒါမျိုးသင်ပူတော့ဘူး။မိကြီးတွေကိုကိုမသင်ဘူး။ဒီလိုလေတရားမှန်မဲ့ဆိုမှန်လို့ရပါတယ်။ဒါလည်းအိသဒုက္ခနတ္တပါမေ။နော်။အဲ့ဒါကြောင့်ပြောတာပေါ့။စာပေကိုမြင်းမြလေးတာလေးလေး။တရားနည်းလမ်းမြင်းမြသိလေးလေးပဲ။အဲ့ဒါဥစဉ်တို့တွေ့ဖို့တယ်ဗျာ။ဥစဉ်တို့တကယ်ရင်းတွေ့တဲ့ကောင်ကိုတွေ့ဖို့တာပါ။သူတို့ကဘာပြောလဲဆိုတော့ဒီတော့တော့ဒါမျိုးလေးလံနေခြင်းတော့ပေါ့ဗျာတဲ့။ကျင့်မဲ့ချင်းချင်းမတားပါဘူးကျင့်ပါပါပလီရှင်းလိုက်တာပုံနှံကိုတရားတော်အော်ရတာနော်အဲ့ဒါတရားမှတ်လို့မရတဲ့အချိန်ဆိုတာမရှိဘူးတရားမမှတ်ဘဲနေတဲ့အချိန်ပဲရှိတာအခုကြည့်လေခန္ဓာကိုယ်ရဲ့အရွယ်စားကိုကြည့်ပြီးလဲပဲအသက်အရွယ်ကိုကြည့်ပြီးတရားမှတ်လို့ရတာပဲနော်အဲ့တော့သူသာပိတာအာထုံကြမရစရာလုံးဝမရှိအဲ့တော့စင်ချင်းမပေးပါနဲ့မသွားနိုင်လို့ဆိုတော့တော့ကံမဖြစ်ပါနဲ့တတိလေးတစ်ချက်ဝင်တဲ့ချိန်မှာကိုယ့်ရဲ့ခန္ဓာကြည့်ပြီးတော့အိသဒုက္ခနတ္တသုံးပါးတဲ့ကတစ်ပါးပါးမြောင်းသူသာကြည့်ပေါ့ဒါကဘုရားမဟုတ်ဘူးလားပါတဲ့တရားပါနော်အဲ့ဒါကြောင့်သူသာပိနေတဲ့ပုဂ္ဂိုလ်တယောက်အတွက်အရှုံးဆိုတာမရှိပါဘူး
မကြိုစားပဲနေတဲ့ပုဂ္ဂိုလ်ကသာရှုံးဆိုတာရှိတယ်။ဒါနဲ့တခါလဲပြောအောင်မှာပေါ့နော်။ကြုံတော့လေကြုံလို့နေတာတမ်းမပေါ့။ပုံမှန်ကသင်္นานနှစ်ချိန်ရှိတယ်ပြောအောင်မှာပေါ့နော်။ပထမတစ်ချိန်ရဲ့ဒုတိယတစ်ချိန်ရဲ့။ဒါပေမဲ့ကိုချင်းစားတဲ့အနေနဲ့ပါ။ကိုဘီအဒန်းနေရှိတယ်ဘီအဒန်းတွေကသူတော့တော်တော်လေး rush ဖြစ်မှာသင်တန်းပြတာတော့ဟုတ်ပြီဒါပေမဲ့သင်ခန်းစာမပြသေးဘူးပြီးတော့သင်ခန်းစာနဲ့ပတ်သက်မကြည့်သေးဘူးဆိုရင်စာဝတ်ပြရခက်မှာဆိုတော့သင်လည်းမြန်မြန်လေးပြီးစေချင်တယ် revision နဲ့လုပ်နေတာပေါ့နော်အဲ့ဒါကြောင့်ဘုဒ္ဓရီမဲ့သင်တန်းဟောပေါ့နော်စနေနေ့မှာတစ်ချိန်ပဲပထမတစ်ချိန်ပဲပေါ့နော်ဒုတိယတစ်ချိန်မရှိဘူးဒုတိယတစ်ချိန်မှာကျတော့ပါရဏဒီဟောပါဘေးတန်းတွေသင်ပေးဖို့စေဦးထားပါတယ်ဒါလေးကိုတော့နားလည်ပေးပါနော်ဘာဖြစ်လဲကိုယ့်ရဲ့အချိန်ကိုသူတို့ပြူလိုက်တာပေါ့အဲ့ဒီအချိန်မှာကိုတီဗီကြည့်လို့ရတာဟုတ်ပါဘူးတရားမှန်လို့ရတာပေါ့ဩပြောတာလဲဘေးပေးရထွက်ထွက်သွားတာနော်ဒါသူပြောထားတာပေါ့နော်ခဏကြာသင်နဲ့မရှိဘူးလားလို့မေးနေမှာဆိုလို့ဦးဇင်းလည်းဘုရုထဲမှာရေးပေးဦးမှာပါသင်နဲ့မရှိဘူးကိုယ့်ရဲ့အကြောင်းပေါ့နော်အာဘောကောင်းတော့အော်ရမှာဟိုဘက်ကကြားတာမကြားတာတော့ဦးစင်မသိဘူးပေါ့နော်ဦးစင်တန်ဦးစင်မကြားတယ်အော်ရအော်နေတခါကျရင်အားမရတာပေါ့နော်အေးငါတန်ကိုမငါမကြားဆိုသူတို့လည်းကြားမှာမဟုတ်ပါဘူးလေသူအော်ပြောမိတာသူကိုယ်လည်းတော့အော်ရတာဟိုကတော့ကိုပြင်းထန်နေတယ်ပေါ့နော်အဲဆိုရင်တရားမှတ်တဲ့နေ့မွေးရာနေတော့ဒီတဲ့အတွင်းမှာလည်းပဲရှင်သန်စင်ကာလမှာလည်းပဲအိသဒုက္ခနတ္တမှတ်လို့ရတယ်လို့ကိုယ့်ရဲ့အသက်အရွယ်ကိုကြည့်ပြီးတဲ့တရားမှန်လို့ရပါတယ်။ဟုတ်ပြီနော်။မှန်လို့မရတာမရှိပါ။မမှန်ပဲနေတာပဲရှိပါ၏။နော်။အေးပေါ်လေးအေးပေါ်ပဲပြောရမှာပေါ့နော်။အထူးကိုဘဝကြွားကြီးကြွားလဲစနေတော့စုံရစုပစေတော့เนาะဆက်သွားကြတာပေါ့အဲ့မှာအသက်ကိုတခါခုန၃ပိုင်းပိုင်းတာအခု7ပိုင်းပိုင်းကြည့်တာ7ပိုင်းပိုင်းမှာဆိုရင်စနစ်စီပေါ့เนาะနံပါတ်1မန္တာဒါတကာတဲ့တနည်းကနေတော့စနစ်တီတဲ့နှုံးတယ်ငြင်းငြင်းမနေဘူးတဲ့တရားပေါ်တယ်ဆိုတာတရားပြောတာမဟုတ်ညင်ညင်မနေတာဟုတ်တယ်အဲ့ကလေးလေးကလေတနေ့ကနေစနေတွင်းဟာခုံထိုင်းတာမဟုတ်လို့ချောင်းနဲ့ကြောက်တယ်ဗျာမြောင်းလဲမြောက်တယ်ဗျာချောင်းကြည့်တာကြောက်တာသူငငယ်ရစင်လေပါကြောက်တယ်ကလိုင်းလာပြီဆိုတာနဲ့ကြောက်တာဟုတ်တာမဟုတ်တာတော့ခါဘလူးလူးကိုကြောက်နေတာမျိုးဒါကြောင့်တနေ့ကနေတော့စနေတွင်းကြတော့နှုံထိုင်းတဲ့အရွယ်ပြီးတော့ငြင်းငြင်းမနေတဲ့အဲအာဟိုကျိုးပါလားနေပြီတခါပြစ်လိုက်အေးတာပဲပါသွားဟိုကျိုးဟိုကျိုးကပြင်းနေကြောက်ကြလာပါတော့နံပါတ်2ခိတ္တာဒါသကာတဲ့တတနေ့ကနေတော့အသက်20တဲ့အပျော်ပါသိကြိုက်တဲ့အရွယ်ပဲဒါကြောင့်မို့ကလေးတွေကလေခုနှစ်တန်းရှစ်တန်းတော့ရောက်လာပြီဆိုရင်အကုန်ဟင်းသားဖင်ရခဲ့တာပြီးတော့နံပါတ်3ဝန္ဒတသက်ကားတဲ့20တင်းကတော့30အသက်30ကြီးတဲ့တိတ်လှခြင်းတဲ့အယူရယ်ကိုကိုတိမာပေါ့နော်ပြောမှာပေါ့လေတိရောလေလမ်းမှန်းကိုမသိလိုက်ပါဘူးဗျာရုံးကကန်းတာနဲ့ဆိုတာမျိုးရှိတတ်ပါတယ်မလှခြင်းလို့မဟုတ်လှခြင်းတာပေါ့နော်20ဒီကနေ30တွင်းကရုပ်ရည်စင်းလှပတင့်တယ်တဲ့ဆိုပြီးပြဖြိုးတယ်ခန္ဓာကိုယ်ကတင်းပြီးတော့လေလှပနေတဲ့အရွယ်ကိုပြောတာနံပါတ်4ဗလာတသက်က30ဒီကနေအသက်40တဲ့ဟွာပြည့်တဲ့အစွမ်းတတ္တိရှိတယ်တဲ့ရရင်တာပေါ့နော်အဲ့ဒီချိန်မှာလူကြီးလို့လို့ရတယ်ဒါမဲ့တားနောက်ကြောင့်လည်းမကောင်းဘူးအဲ့ဒီရွယ်ဆောင်မှာ30ဒီကနေ40ဒါကြောင့်ချုပ်နိုင်ငံတွေမှာဆိုရင်ငွေရနဲ့ professor ကြီးဖြစ်နေပြီသူကဆုံးဖြတ်တာလည်းပဲရေရေစွမ်းတတ္တိရှိတယ်ပြီးတော့ခွန်အပြည့်ရှိတဲ့ဆိုတော့လေနောက်ဆုံးတန်းတော့မှပြီးတော့နံပါတ်5ပညာတတ်ကတဲ့
40တွေကနေတော့50တဲ့ဉာဏ်ပညာကောင်းစွာတည်တယ်တဲ့ပညာမဲ့တဲ့ပုဂ္ဂိုလ်တောင်မှအဲ့ဒီအရွယ်မှာအတွေ့အကြုံရှိတဲ့အတွက်အနည်းငယ်ပညာတော့ရတာပါပဲအဲ့ဒါဗမာလေးကပြောတယ်ဒီအသက်40မှာဘဝစတယ်ဆိုအသက်40မှာပညာပြည့်စုံတာအတွေ့အကြုံရှိတာပါဒါကြောင့်အမှန်မှန်သိလိုက်ရင်မှားဖို့ခက်သွားတယ်မှန်ဖို့ကညာသွားတယ်အဲ့ဒါကိုဗလာဒတ်ကပညာဒတ်ကလို့ခေါ်တယ်အဲ့ကြောင့်အသက်50ကျော်ပြီဆိုရင်ငြိမ်တော့ဗျစကားပြောတာသာစဉ်းစားစဉ်းချင်းမှပြောလောလောလန်စဉ်းစားစဉ်းချင်းမှလုပ်အသက်ရွယ်ရလေဒါပေမဲ့အခုဗမာနိုင်ငံမှာတော့အသက်50ကျော်ဆိုရင် plan ပဲရှိသေးတယ်ပြောလိုက်တဲ့စကားတွေလောက်လဲလဲလို့တလွဲတွေကြီးပဲကြည့်လိုက်မယုံဘူးတော်တော်လေးအတွေ့အကြုံနေတဲ့ပုံပေါ်တယ်ပဲနော်ဒါမေးဖို့တယ်မန္တာတတကဝဏတတကဗလာတတကပညာတတကအဲ့ဒါကိုမေးဖို့တယ်မန္တာတတကက83ပါမေးဖို့တယ်ဟုတ်ဒီတောင်းကြလို့တောင်းနိုင်အားရစရာပြီးတော့နံပါတ်3ဝဏတတကနဲ့ပညာတတကဗလာတတကမေးဖို့တယ်86ခုနှစ်ကပြီးတော့နံပါတ်5ပညာတတ်ကမေးဖို့တယ်96ခုနှစ်ကပြီးတော့နံပါတ်6ဟာနိတတ်ကတဲ့51ကနေတော့60တဲ့ကစားပျော်ရွှင်ခြင်းရုပ်ရည်အစဉ်ခွန်အားနဲ့ဉာဏ်ပညာရေးဆုပ်ယွက်လာပြီတဲ့51ကနေတော့60ဆိုရင်လေရောမမ်သည်ပြောလာတာကြာပြီကန်ဆိုရင်စိတ်သက်ပါကြာတတ်တယ်တော်တာဆင်မပြေတော့ဘူးလာမယ့်နှစ်ပတ်ပေါ်ပပရဒသကတဲ့61ကနေ80 90တဲ့ခန္ဓာကိုယ်အတဘောဟာစိတ်တို့ကိုင်းလာတယ်ကိုင်းပြီးရင်ကုန်းတော့မှာလူရအိုတယ်ဆိုတာတခြားမဟုတ်ဘူးမြေကြီးကိုဟောကြည့်တာဟာသွားတော့မှာပါလားဆိုပြီးတော့နော်အခုကြည့်ကိုင်းလာပြီပြီးတော့နှစ်ပတ်ရှိဝင်ကတတကားတဲ့82ကနေ80တဲ့ခေရဲ့လက်ကမ်းလိုပုံပွားလို့ပွေးလာတာခိုက်ကုန်ပြီးတော့ကြည့်ကြည့်လေအသက်80ဆိုရင်အသိစိတ်မပြေတော့ဘူးနှစ်ပတ်ကုန်းမောမွာတတက80နဲ့90တဲ့အလွန်တွေးဝေးတွေးဝေးလာတဲ့အရာရာမိတ်တက်လာတယ်ခံဆိုရင်တကယ်ပြန်တတ်တယ်နော်မေးဖို့တယ်ဗျဘာကွယ်83ပါနံပါတ်10တယနာဒါသက်ကတဲ့90တေကနဲ့တရားတဲ့အဲ့ရထဲမှာပဲလဲရမယ်အရွယ်ဆက်ခုရှုမဲ့ပုံကြည့်မယ်161အောက်ဆုံးပါရှုမဲ့ပုံကတော့တဲ့ပရမစနစ်ဘိုင်းမှာဖြစ်ခဲ့တဲ့ရုပ်ဟာဒုတိယစနစ်မရဘူးဒုတိယစနစ်မှာဒီမဲ့ရုပ်ဟာဒုတိယစနစ်မှာပဲဖြစ်မှာပဲအဲဆိုတော့ပရမစနစ်ရုပ်ဟာထုတ်သွားပြီမရှိတော့ဘူးဒါကြောင့်တဲ့ပရမစနစ်ရုပ်ဟာအနိစ္စဒုက္ခအနတ္တလို့ရှုတဲ့ဟုတ်ပြီနော်ဒါရှုမှတ်ပုံပြောတာ986ကမေးဘူးတဲ့ဖြည့်သွားဘူးဖြည့်သွားဖို့ကြည့်တာတော်တော်များနေလို့နောက်ပြန်ဆုတ်လာရှစ်ရှစ်ဟုတ်တယ်လေနည်းနည်းဘဝဟုတ်ပဲနည်းချစ်ချစ်တာသိစမ်းမပြေဘူးသွားတော့သွားကျင်တာပေါ့အဲ့ဆိုတော့ဗျာဦးဇင်းတို့ဝိပဿနာကိုရှုဖို့အတွက်ခက်ခဲတဲ့ကိစ္စတော့မဟုတ်ဘူးတတိယူဆရမယ်အတိမှန်မှန်ကန်ကန်သိနိုင်တဲ့ဉာဏ်ရှိရတယ်အဲ့လိုမျိုးတတိအသိရှိတဲ့ခါမှာပေါ့နော်မွေးတာနေတော့သိတဲ့အချိန်တွင်မှာရှင်သန်စဉ်ကာလမှာပဲဖြစ်ဖြစ်အဲ့လိုမျိုးပဲနဲ့အသက်အရွယ်ရပေါ့နော်၃ဘိုင်းပိုင်းနဲ့ရတယ်၁၀ဘိုင်းပိုင်းနဲ့ရတယ်စနေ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 ပိုင်းသွားလိုက်ရတယ်ပရမစနေမှာဖြစ်ခဲ့တဲ့ရုပ်ကဒုတိယစနေမှာမရှိဘူးပရမစနေမှာပဲချုပ်ခဲ့ပြီဒီလိုမျိုးရှုမယ်ဆိုရင်ရှုလို့ရတာပဲရှင်ပြရေးဒါတရားဟုတ်ကဟုတ်လို့လားဆိုဟုတ်တာပေါ့လောဘဒေါသမောဟဖြစ်မနေဘူးလေအဲ့ဒါတရားပဲပေါ့မတရားမဖြစ်ရင်တရားဖြစ်တာပဲမတရားမဖြစ်တရားဖြစ်တာပဲဆိုသူများမတရားလုံးမှမတရားမလုံးမှတရားဖြစ်တယ်ပြောတာမဟုတ်ဘူးနော်ကိုယ်ရဲ့စိတ်ထဲမှာကလောဘဒေါသမောဟကင်းပြီးတော့အံဝေကဉာဏ်จิตတန်နေရင်ဒါတရားပဲပေါ့
ရှင်မြဒါကြတော့တွေးတာနဲ့မတွေးဘူးလား။ဩတဏ္မာသင်္ကပ္ပရှိတာပဲတွေးလို့ရတာပေါ့။အဲဆိုတော့တွေးလဲတွေးသိလဲသိသိလဲသိတွေးလဲတွေး။ဘာဖြစ်လို့သံဃာဉာဏ်ဆိုတာဒီလိုပဲယူရတာပဲ။ဘုရားတော်ကလေတဏ္ဍာတစ်လျှောက်လုံးသံဃာဉာဏ်ရခဲ့ဖို့ပုံမရပါဘူး။မှန်လဲမှန်ဘူး။ပြုံးလဲမပြုံးဘူး။ပြောင်းလို့ခဏတော့ကြောက်သလိုလိုရှိသားဗုဒ္ဓသာသနာစီရင်နေတဲ့သူတို့ဆိုတာ ਨੇ ဟုတ်ပဲခါပြီးတော့အိုးမိတာမိတာမိတာအဲဒါကြောင့်မေမှုမောဟနဲ့မိတ်ဆွေတော်ပြီးတော့လေဘဝဖြတ်သန်းနေကြတာဘယ်တော့မှလွတ်လန်တွေ့ပါမဟုတ်ဘူးဟောခံကောင်းထောက်မဆိုတဲ့ဗျာကုလိုမျိုးတရားနဲ့ပတ်သက်ပြီးတီးခွင့်ထလာတဲ့အချိန်မှပေါ့နော်မေမှုမောဟကိုသင်ငယ်ချင်းတော်ရတာဟုတ်တယ်အရင်ကလိုသိမတွေ့တော့ဘူးသူကြောင့်ဝေါ်တိလာတော့လေနည်းနည်းတော့ရှောင်ဖဲရှောင်ဖဲဖြစ်လာတယ်။သူပြောတိုင်းကိုလည်းမပြောတော့ဘူး။သူသွားတိုင်းကိုမသွားတော့ဘူး။ဒါပေမဲ့တခါကျရင်သူသွားတဲ့အခါမှာကိုသွားမိတာရှိတယ်။သူပြောတဲ့အခါမှာကိုပြောမိတာရှိတယ်။ဒါပေမဲ့အသွားတွေအပြော်တွေကယုံမှန်းမသိကျော်လာတယ်။ဘာဖြစ်လို့သူကြောင့်ဝေါ်တိလာတာကို။သူဟာဘရောမအသိဉာဏ်ရပြီးတော့လုံအောင်လုံမှာမဟုတ်ဘူး။ဒုက္ခတွင်တဲ့ကိုပဲပို့မယ်ဆိုတော့ကိုကတိလာတဲ့အချိန်ကစားရတော့မတက်တာလို့သာပေါင်းလာတာခွာပေါင်းပေါင်းတက်လာတယ်ရင်ကတော့မဟုတ်ဘူးခွာပေါင်းမဟုတ်ဘူးပေါင်းပေါင်းပေါင်းတယ်ထက်မှတော့ထပ်ပေါင်းတာလीသူကကြတော့ခွာပေါင်းပေါင်းလာတာအဲ့ဆိုဘာဖြစ်လာလဲဆိုတော့ဖြည်းဖြည်းနဲ့ပါရမီဉာဏ်ရှင်းသင်လာတယ်နောက်ဆုံးသူ့ကိုဖြတ်ချဖို့ဝန်မလေးတော့ဘူးသူကြောင့်မသိဘဲနဲ့ဖြတ်ချရင်လीသူ့တန်းတာနေမိတတ်တယ်သူ့အားနာနေမိတတ်တယ်အေးငါသာသူ့ကိုထားခဲ့ရငါထွက်လာတာကောင်းမှာကောင်းတတ်ပါမလားအာနာဇီယမြတ်ဖြစ်လေမလားဆိုတွေးနေမိတတ်တာမျိုးပါရမီဉာဏ်ရည်တန်လာပြီဆိုတော့ခန္ဓာတွေ့တာတဲ့တဏမရှိတော့တဲ့အာနာဇီယလုံးမရှိဘူးဒီခန္ဓာတော်တော်ဒုက္ခပေးတဲ့ကိစ္စနေခဲ့တော့ပြင်ပြန်တေခဲ့တော့ပြောမှာပေါ့နော်တင်းနေမှဆန်းတဲ့ပုဂ္ဂိုလ်ဒီလိုပဲတေခဲ့တော့ပြောတာပဲနောက်ထပ်တေစရာအကြောင်းမရှိဘူးအခုအုပ်စင်တော့အာနာတလို့လို့ဒီခန္ဓာထားခဲ့ရင်ပဲဒီဆိုင်မဲ့လို့မရှိလို့ကိုယ်ကပဲဒီဆိုင်မလို့လို့ထင်နေတော့ရတဲ့ကိစ္စမရှိဘူးခွာပေါင်းနေတော့ပေါင်းပေါ်ဗျာနောက်ဆိုရင်လုံးဝခွာနေတဲ့ဆင့်ရောက်လာပါလိမ့်မယ်ခန္ဓာကိုယ်တော့နောက်ထပ်တမတဲ့စိတ်မဖြစ်အောင်ထိုင်ပြီးနေပါတဏှာသည်လူတယောက်ကိုตายရเสียမပေးပါဘူးဒုက္ခပဲပေးတာပါတဏှာကြောင့်ဒုက္ခရောက်ပေါင်းလည်းမနေတော့ဘူးဆိုတော့နောက်ထပ်တမရင်ဒီတဲ့ပို့ဒုက္ခများဆိုတာသိတဲ့အချိန်ကစပြီးတော့လွန်အောင်သာ調査ကြပြီးတော့เนาะဒါကြောင့်တရားချစ်ခင်သူတော်စင်များအနေနဲ့မိမိတို့ဘဝရှင်သန်စဉ်ကာလမှာဗုဒ္ဓဟောကြားမြတ်တရားများကိုကျင့်ကြံကြိုးကိုပွားများအားထုတ်ပြီးတော့သေစာလေးပါးမြတ်တရားကိုပိုင်းခြားထင်ထင်သိမြင်ကားတရားစာရှိတဲ့အရိယသူတော်ကောင်းများမျက်မှောက်ပြုရာဖြစ်တဲ့နိဗ္ဗာန်ကိုလင်းမြန်စွာမျက်မှောက်ပြုနိုင်သောသူတော်ကောင်းများဖြစ်ကြပါစေကုန်တည်း Buddha dadenam siren taitetu Buddha dadenam siren taitetu Buddha dadenam siren taitetu Sadhu Sādhu, sādhu. Sinandu, sinandamya ādhāṁ, kūjāṁ, saityāṁ, ājāṁ, āsīvī.